မင်္ဂလာညချမ်းလေးပါခင်ဗျာဒီကနေ့ညတင်ဆက်ပေးမယ့်ဆက်လမ်းလေးကတော့စာရေးဆရာစိုးရဲ့တန်းစီဖိုးမြတ်ဆိုတဲ့လူမိုက်ဇာတ်လမ်းကောင်းလေးတစ်ပုဒ်ကိုပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာနားဆင်ခံစားပေးကြပါဦးခင်ဗျာကျွန်တော်ဖိုးမြတ်နဲ့စတင်ပြီးတော့送တွေ့ခဲ့ကြသည်မှာထောင်ထဲမှာဖြစ်ပါတယ်သူကတန်းစီးတယောက်ဖြစ်နေတာပါကျွန်ုပ်ပြောင်းရွှေ့လာခဲ့ရတဲ့အိတ်ဆောင်မှာကျွန်ုပ်ကအိတ်ဆောင်မှုတာဝန်ယူရပါတယ်ငါကိုအိတ်ဆောင်မှုဖြစ်သူကသူ့ကိုတန်းစီးခန့်အပ်ထားခဲ့ခြင်းကြောင့်ဆက်လက်ပြီးတော့တာဝန်ပေးထားခြင်းပဲဖြစ်ပါတယ်ကျွန်ုပ်ရုံးခန်းထဲမှာတနေ့တော့တန်းစီးဖိုးမြတ်နဲ့အလုပ်ကိစ္စတွေတိုင်ပင်နေတဲ့အချိန်အေးအေးဆေးဆေးစကားပြောခဲ့ကြပါတယ်တန်းစီးဖိုးမြတ်ကသူ့ရဲ့အကြောင်းကိုအောက်ပါအတိုင်းပြောပြခဲ့ပါတယ်ကျွန်တော်ထောင်ထဲကိုအရေးအခင်ကာလအပြီးမှာရောက်ခဲ့ပါတယ်။စံချောင်မြို့နယ်ထဲမှာအရေးအခင်ကာလကစူပူမှုတွေဖြစ်ပွားနေတဲ့အချိန်မှာဒါနဲ့ထိုးပြီးတော့တတ်ခဲ့မှုနဲ့ထောင်ခုနှစ်ကျခဲ့ပါတယ်။ကျွန်တော်အရေးအခင်မတိုင်မီကာလတွေမှာစစ်တပ်ထဲမှာတာဝန်ထမ်းဆောင်နေခဲ့တာပါ။စစ်တပ်ထဲကထွက်ပြေးပြီးတဲ့နောက်စစ်ပြေးပွားနဲ့ကော့တောင်မြို့မှာတောင်းတင်နေခဲ့ပါတယ်။နောက်ပိုင်းမှာနိုင်ငံတော်အုပ်ချုပ်ရေးရန်ရာဖျော်ပြေဖြစ်လာပြီးတော့စုပ်ဘူးအောင်ချားမှုတွေဖြစ်လာပါတယ်အဲ့ဒီချိန်မှာကျွန်တော်ကအခွင့်အကာကောင်းကြုံလို့ကော်တောင်းမျိုးကနေဟာခါတင်မောကြီးကိုစီးပြီးတော့ရန်ကုန်မြို့စီကိုပြန်လာခဲ့ပါတယ်ကော်တောင်းမျိုးပေါ်မှာပုန်းရှောင်နေစဉ်ကအလောအကင်မမယ်ရကြမရှိတာကြောင့်ဆိုင်ကယ်ကယ်ရီဆွဲပြီးတော့စားနေခဲ့တာပါကျွန်တော်ရဲ့ဇာတိမြေဖြစ်တဲ့ရန်ကုန်မြို့အလုံးရက်ကွက်မှာနေထိုင်ခဲ့ပါတယ်အဲ့ဒီလိုဇာတိမြေမှာကျင်လဲနေရင်းနဲ့အလုံးလူမိုက်ကောင်းဆောင်တယောက်ဖြစ်လာခဲ့တာပါရက်ွက်ထဲမှာပွဲလန်းတပင်တွေကျင်းပတဲ့အခါမှာလောင်းစားတိုင်တွေစီကစက်ကြီးတောင်းပြီးတော့ခေါက်ခတ်ဝိုင်းတွေကိုလုံခြုံရေးတာဝန်ယူပေးရပါတယ်ကျွန်တော်ရဲ့နေမြေထဲမှာဘာပဲလှုပ်ချင်လှုပ်ချင်ကျွန်တော်ကအဆအဆအကြကြတာဝန်ယူပြီးတော့လောင်းစားတိုင်မှုတွေဟာစိတ်ချလက်ချနဲ့လောင်းစားပြုလုပ်လို့ရနေတာပါဖိုးမြတ်ဆိုတဲ့အတန်ကိုကြားလိုက်တာနဲ့အားလုံးကိုပွဲပြီးမိတည်အောင်လို့ကျွန်တော်ကတကိုးထွားလာခဲ့ပါတယ်နောက်ဆုံးမှ1988ခုနှစ်စုပ်ဘူးအောင်ချွားမှုကြီးပေါ်ပေါက်လာတဲ့အချိန်မှာကျွန်တော်ရဲ့ရက်ကွက်လုံခြုံရေးကိုကျွန်တော်ကပဲဥဆောင်ပြီးတော့တာဝန်ယူပေးထားခဲ့တာပါအလုံးနယ်မြေထဲမှာရှိနေတဲ့ရက်ကွက်ဒီအားလုံးဟာကျွန်တော်ရဲ့ဩဇာအာဏာတက်ရောက်မှုအောက်မှာရှိနေခဲ့ပါတယ်အရေးအခင်ကာလမှာလူအုပ်စုဖွဲ့စီတန်းပြီးတော့လှည့်လည်ကြရမှာကျွန်တော်ကခေါင်းဆောင်တစ်ယောက်အနေနဲ့ဥဆောင်ပါဝင်လှုပ်ရှားလာခဲ့ပါတယ်အဲဒီလိုအရေးအခင်ကာလကြီးထဲမှာအုပ်ချုပ်ရေးပြိုလဲသွားတော့မဲမဲစရိုက်စစံပြုတ်မှုမှုတွေဖြစ်ပွားလာပါတယ်ကျွန်တော်ကိုယ်တိုင်ပဲစမ်းချောင်းမြို့နယ်ထဲမှာအမျိုးသမီးတအုပ်ကိုဓာတ်နဲ့ထိုးတတ်မှုဖြစ်ပွားကျူးလွန်လာခဲ့တာပါအချင်းနောက်တကားတွေဖွင့်ပစ်လိုက်ချိန်မှာခိုးဆိုးလူနိုင်ဒူးစရိုက်သမားတွေခြေချင်းလိုက်ပြီးတော့ပေါများလာခဲ့ပါတယ်အဲ့ဒီလူတွေရဲ့အန္တရာယ်ကိုကျွန်တော်ကိုယ်တိုင်ဥဆောင်တာဝန်ယူဖြေရှင်းပေးခဲ့တာပါနောက်ဆုံးမှတော့တပ်မတော်ကနိုင်ငံတော်အာဏာကိုပြန်လည်ထိန်းချုပ်ပေးခဲ့ပါတယ်ဒီတဲ့နောက်မှာအရေးအခင်ကာလမှာစူပူတောင်းချမ်းမှုကျူးလွန်ခဲ့တဲ့သူတွေကိုပြန်လည်ဖမ်းဆီးပြီးတော့ထောင်ထဲကိုပို့တဲ့အခါမှာကျွန်တော်လည်းပါလာခဲ့ပါတယ်ကျွန်တော်ကအမျိုးသမီးတအုပ်ကိုဓားဖြင့်ထိုးတက်မှုနဲ့ထောင်ကျလာတာပါထောင်ထဲကိုရောက်တဲ့အချိန်မှာအရေးအခင်ကိစ္စနဲ့ဖမ်းဆီးထားတဲ့သူတွေအမှုအခင်ကျူးလွန်ခဲ့သူတွေအများကြီးပါပဲဒီလိုနဲ့ပဲကျွန်တော်ထောင်ထဲကိုရောက်လာချိန်မှာအိတ်ဆောင်တက်ကပုံစံခန်းထဲမှာအစပထမတော့ဘာကြာလုံနေရတာပါကျွန်တော်တို့လိုမိုက်ကုံရှိတဲ့လူဆိုးလူမိုက်တွေကိုထောင်အာဏာပိုင်တွေကစီကံထိန်းသိမ်းရေးပါရအဖြစ်ခန့်အပ်ပေးထားပါတယ်အဲ့ဒီအချိန်တုန်းကထောင်ထဲမှာနေမြေအလိုက်နာမည်ကြီးနေတဲ့လူမိုက်ကောင်းဆောင်တွေကြီးစိုးနေတာပါဒီအထဲမှာမြင်းနီကုန်းလူမိုက်ဟန်တင်တို့ဗဟန်းလူမိုက်ဂျမားတို့လည်းနာမည်ကြီးနေတာပါထောင်ထဲကိုကျွန်တော်စပြီးတော့ရောက်လာတဲ့အချိန်မှာကျွန်တော်နဲ့မျက်မှန်တမ်းမိနေတဲ့မြင်းနီကုန်းလူမိုက်ကပုံစံခန်းထဲမှာပထမဆုံးကျွန်တော်ကိုကြည့်ရှုထားခဲ့ပါတယ်ကျွန်တော်ကလည်းကိုယ့်လူရဲ့အချိန်အဝါကိုသုံးပြီးတော့ထောင်ထဲကပုံစံခန်းကြီးထဲမှာပုံစံပြဝင်ပြီးတော့လှုပ်လိုက်စီကံထိန်းသိမ်းရေးဝင်ပြီးတော့လှုပ်လိုက်နေလူတွင်ကျဲဖြစ်နေပါတယ်အဲ့ဒီတုန်းကကျွန်တော်ရဲ့ပုံစံကဗလားကကောင်းကောင်းပါအရက်အမောင်းကထောင်ထောင်မောင်းမောင်းနဲ့ဆိုတော့ဟိတ်ဟန်ကရှိနေပါတယ်အ
အဲ့ဒီထက်ပို့ပြီးတော့ထင်ပေါ်စီတာကကြောပြင်းမှာဘလူးကောင်းယောက်ကြီးကိုတတ်ထူးထိုးထားတာပါလက်မောင်းနှစ်ဖက်မှာတော့ငကပခွေးနေတဲ့ပုံနဲ့ခြေသလုံးမှာလည်းငကားပုံတွေထိုးထားခဲ့တာပါကျွန်တော်ပုံစံခန်းထဲမှာထောင်ချအစ်တတွေကိုပုံစံပြတဲ့အခါမှာတော့ထောင်ထဲမှာနေပုံထိုင်ပုံပုံစံအနေအထားတွေဆက်ဆံရမယ့်ပုံစံတွေတင်ပြပြီးတော့ပုံစံခန်းတစ်ခုလုံးထဲမှာကျွန်တော်ရဲ့အတန်ဩဇာဟိမ့်ထွက်နေပြီးထောင်အုပ်နေရန်ထိပြန့်နှံ့ကျေလောင်နေပါတယ်ကျွန်တော်ကပုံစံခန်းထိတ်ကနေရက်နေပြီးတော့ပုံစံခန်းထဲမှာရှိနေတဲ့အချုပ်အစ်စ်တွေကိုမှင်နဲ့မောင်းနဲ့ခောက်ထုတ်ခောက်ပြန်လျှောက်ပြီးတော့ဟောပြောတုံသင်နေတာကိုအချုပ်အစ်စ်တွေကငြိမ်ကုပ်ပြီးတော့မျက်စိတငယ်နားတငယ်နဲ့နားထောင်နေကြပါတယ်အချုပ်ပုံစံကိုနားလဲကြတာဟဲ့နားလဲပါတယ်မင်းတို့ကငါခဏခဏသင်ပြပေးနေတယ်လို့ထောင်မူးထောင်ပိုင်နေနဲ့တွေ့ဆုံရတဲ့အခါမှာဟောဒီညာဘက်လက်ဝါးပေါ်မှာဘယ်ဘက်လက်ဝါးကိုအုပ်ပြီးတော့ရက်တဲ့အခါမှာခြေတော်နှစ်ချောင်းကိုဖောင်းနဲ့ထိပြီးတော့ခေါင်းကုန်ပြီးတော့ဆက်ဆံရမယ်။ငါပြောတာကြားတယ်မဟုတ်လား။ကြားပါတယ်။တကယ်တော့ကျွန်တော်ကဟိတ်နဲ့ဟန်နဲ့မှင်နဲ့မောင်းနဲ့လှုပ်ပြပြီးတော့စားလာခဲ့တာပါ။ကျွန်တော်ရဲ့ပုံစံကအပေါ်အင်ကြီးဖလာနဲ့ပုံစံလုံးကြီးအဖြူကိုခတ်တူတူဝတ်ပြီးတော့ကျွန်တော်ရဲ့ခန္ဓာကိုယ်ကဗလားနဲ့ထိုးထားတဲ့အရုပ်တွေကိုမြင်ပြီးတော့ကြောက်လန့်တုန်လှုပ်နေအောင်ပြဆားခဲ့တာပါကျွန်တော်ကိုယ်တိုင်ကလည်းအပြင်လောကမှာကလေးကလူမိုက်တယောက်လှုပ်ဆာလာခဲ့တာဆိုတော့ဖိတ်ဟန်ထုတ်ပြီးတော့ပြရတာပါကျွန်တော်ရဲ့ဘော်ဒါတွေကလည်းအိတ်ဆောင်တန်းစီတွေဆိုတော့သူတို့ရဲ့အရင်အဝါကိုတုံးပြီးတော့အားလုံးရဲ့ကြောက်ရွံ့ယူတည်မှုကိုခံယူနေခဲ့တာပါကျွန်တော်ပို့ပြီးတော့ထင်ပေါ်ဝင်ဆန့်လာခဲ့တာကတော့အိတ်ဆောင်မူးထောင်မူးတွေနဲ့ထောင်ပိုင်ထောင်မူးကြီးတွေကိုရိုးရိုးကြိုးကြိုးဆက်ဆံထားလို့ပါထောင်အာနာပိုင်အဖွဲအစည်းကလူတွေနဲ့ပလန်းနံတဲ့အောင်ပေါင်းတက်တင်တဲ့ရှားပွေကျွေးမွေးထောက်ပံ့နေတော့အားလုံးကကျွန်တော်ကိုမျက်နှာသာပေးထားခဲ့ကြပါတယ်အပြင်ဘက်မှာတော့အရေးအခင်စူပူမှုအချိန်နဲ့လူတွေကကြောက်လန့်ဆိုးရုံနေချိန်မှာထောင်ထဲမှာလည်းထောင်နဂါးကြီးတွေပိတ်ပြီးတော့အုတ်ချုပ်ရည်စီကံထိန်ထိန်ရည်ကောင်းမွန်တဲမဲ့အောင်ဆောင်ရွက်နေတဲ့အချိန်ဖြစ်ပါတယ်။ဒါကြောင့်လေလူမိုက်ကုံပြပြီးတော့ကင်ထွယ်တတ်တဲ့စီယုံအုပ်ချုပ်တတ်သူလူမိုက်ဇာရှိသူတွေကိုနေရာပေးအုပ်ချုပ်စေခဲ့တာဖြစ်ပါတယ်။ထောင်အာဏာပိုင်တွေနဲ့အချင်းသားအချုပ်သားတွေကြားမှာထောင်ပါရတန်းစီတွေကအခရာလိုဖြစ်နေခဲ့ပါတယ်။ဒါပေမဲ့ထောင်ဆိုတာမျိုးကလူစိုးလူမိုက်တို့ကွန်းခိုရာနေရာဆိုတော့လေတဦးနဲ့တဦးအညိုအတေအဖုအထစ်တွေရှိနေခဲ့မှာတော့အမှန်ပါ။ဘယ်သူတွေကကြောက်တွန်းလိုက်တယ်မသိပါဘူးဒီနေ့မှာတော့ကျွန်တော်ရဲ့ပုံစံခန်းထဲကိုမင်းကြီးလို့ခေါ်တဲ့ရုံခန်းထဲကထောင်မူးကြီးကဥဆောင်ပြီးတော့ထောင်မူးတွေနဲ့ဝန်ထမ်းတွေရောက်ရှိလာခဲ့ပါတယ်ထောင်ထဲကပုံစံခန်းထဲမှာငွေတချို့ဖွက်ထားတာကိုတည်င်းရရှိလို့ရှားဖွေရေးဝင်ပြီးတော့လောက်ခဲ့တာပါအိတ်ဆောင်ပုံစံခန်းထဲကတန်းစီရဲ့အိတ်ယာထဲမှာငွေတွေဖွက်ထားတာကိုရှားဖွေသိမ်းဆဲရမိသွားခဲ့ပါတယ်ဒီတော့ပုံစံခန်းထဲမှာတာဝန်ရှိတဲ့သူတွေအားလုံးကိုမင်းကြီးရုပ်ကိုခေါ်ဆောင်သွားကြပါတယ်ကျွန်တော်ရဲ့ဘော်ဒါတန်းစီကလည်းထိတ်ဆုံးခါပါတော့အမှုရဲဖြစ်တဲ့ကျွန်တော်တို့ကိုပါစစ်စစ်မင်းမြန်ပြီးတော့တိုက်ထဲကိုပုတ်ပြစ်လိုက်ပါတယ်တိုက်ဆိုပေမဲ့လည်းတိုက်ပိတ်ပြစ်ဒဏ်ချမှတ်ခံရတာမဟုတ်ပါဘူးပုံစံခန်းထဲမှာငွေကြီးအကြံအပံလုပ်ခဲ့တဲ့ကြော်စုံမှုနဲ့တိုက်ပြောင်းခံရတာပါကျွန်တော်ကတော့ငွေတွေလက်ဘူးလက်ချက်မိတဲ့သူမဟုတ်ဘူးဆိုတော့တတ်တတ်တိုက်ထဲကိုပြောင်းခံခဲ့ရတာပါကျွန်တော်ကပေါင်းတဲ့တင်းတတ်တဲ့လူအလောက်ကိုလည်းနေရာမရွေးလှုပ်တက်ကင်တက်ဖင်ပေါ်တက်တဲ့လူဆိုတော့အဆင်ပြေပါသေးတယ်။တိုက်ထဲမှာအလောက်အတီအကြမရှိဘဲနဲ့ဝေးလေလေလုံနေပါတယ်။တိုက်ထဲကလူတွေထောင်ဝင်စာပြသွားတဲ့အခါမှာနှစ်ယောက်တွဲစီစီကံတကြသွားတတ်အောင်လို့ဘေးကလိုက်ပြီးတော့ထိနေစီကံထိန်ထိန်ရေးပုတ်ကန်လှုပ်ပြီးတော့ထောင်ဘူးဝါကိုခေါ်ဆောင်သွားကြပါတယ်။ထောင်ဝင်စာတွေ့ဆုံကြသူတွေဂျုံထဲမှာထောင်ဝင်စာတွေ့ဆုံနေကြတဲ့အချိန်မှာဘူဝနာကထောင်ချယုံအချုပ်ယုံတွေစီကိုရှောက်လေစကားပြောရင်းနဲ့စောင့်နေခဲ့ပါတယ်။အားလုံးထောင်ဝင်စာတွေ့ဆုံပြီးသွားတဲ့အခါမှာတိုက်ထဲကိုနှစ်ယောက်တွဲစီပြန်ပြီးတော့ခေါ်လာခဲ့ရပါတယ်။သူတို့အားလုံးကိုမင်းကြီးလမ်းမကြီးဘေးကလမ်းကနေစနစ်တကျစီတန်းပြီးတော့ခေါ်လာပါတယ်။မင်းကြီးလမ်းမကြီးဟာထောင်ထဲမှာတော့ထောင်အာဏာပိုင်အဖွဲ့အစည်းကလူတွေပဲရှောက်ခွင့်ရတာပါ။လမ်းပေါ်မှာဖြစ်သွားတဲ့ထောင်မှုတွေနဲ့စုံတဲ့အခါမှာပုံစံလို့អော်ပြီးတော့ရက်နေကြပါတယ်။အာနာပိုင်အရာရှိတွေကိုအယိုးအသေးပြုတ်ပေးရတဲ့အပေါ်ဖြစ်ပါတယ်။အကျဉ်းတော်ကထောင်မှုတွေဟာကျွန်တော်ရဲ့ယိုသေးပြုတ်တဲ့အကျဉ်းစရိုက်ကို
nhẹ chạy tập bộ cha cha bà đấy. Chân ở chỗ sau này mà xin người ta xuống yên. Lỗ cổ bụng à biểu đạt được mua chân người cô. Chỉ biểu biểu chỉ ra lề đấy. À cô đồ đại thế cô suy biểu khai ra rồi. À chỗ sau này mà ở chỗ mua cho chơi chơi phi là bà đấy. À chân làm nhiều xin người ta này. Tòa là mua nhiều đi phi phi là bà đấy. Bông sen này anh em quen mà cha phi là nghe cái là bà. Mà cha cái mà bé ấy sau này chỗ sau bỏ ra mà. Mí số số bộ mua đi phi bộ phản đi là cha bà đấy.唐家就打就不忘比了 ,A 上不得 A 看的嘛米修姆皮包谁比了米老卷那里唐那干的阿坤一里当手门手的他不好吧呗。第六唐米老姆皮包来人唐那个路里过六百里面手的也看到个崩山庙潘迪个家的皮包的。哎这些嘛真的也是唐不及个真的够带这个唐班坤表现的靠头的吧的。比较闹嘛在夜色也是的，见到阿秋哥，见到个无上比罗偏心看看罢了。见到果然爱上看那天，欢笑向那比罗内内别开罢了。爱上看个米秀那种嘛，内内难给他吧。阿里罗米秀木个沙田比罗盘地的卤煮锅，见到也得排队个，下不会跑头别开罢了。比见那嘛的要是帅哥比罗，面前有嘛台里的，汤母鸡实实难播，不上别开罢了。每天用一些马肉，米秀盘里的土里锅，下年十四个比罗，一天大铁锅不给白的。今朝个七十七一开嘛，八万个不来对一种个心里罗，今朝得十泡的锅，早上那个甩头比罗，俺难不给白的。比罗不话多，今朝就打里个，都罗阿龙个对面破港老比罗，他母西嘛，明那路明那样老的路，明多加白的。今朝个这边跟别人约。阿罗罗吉罗，咱们开家吧的。白罗白，兄弟，你家吧的。第二天嘛，就那哈，哥不话过，一顿还木过白，只要嘛撇吧的。大家木罗，别打打白，楼上给他吧。白都得的，我爹妈也比较受不了，他不没有白撇吧的。他开罗提罗没有比木十三给他哈，他来嘛，你也该嘛，阿罗阿爹吉吧的。哥哥，你阿爹是多的，原来毛叫你的多的个，我刚从脚踏红包挂路。真话你妈吧！今朝不罗的一嘛，他阿那班里不干的呗，来把上月家门，他问心里话的。二弟那边嘛，今朝个一上里嘛，单子一撇，他班几个他问别个话的。他家上来嘛，都得路不得门呢，时间变里的他家一见他这个，欧秋部他问别个话的。二他家木今朝哈，他那嘛路不老边某某，个有么塞边呢？时间在家欧秋西门别个打吧。唐家长说的啊，地在大马背。唐内没给呢，留着唐内过。我做特首，老李家都留着，不没那的米八背。唐没家跟，啊，乔大不话马这个。唐本身靠有酒来家都留，娘家八的。啊，乔大不话马这个。唐爷他唐爷进来过，唐老七西路闹，哪里都留吧。至少唐家本身跟那马娘多阿片，本身偏也多哈。唐阿对一种心里都留娘八的。工人跟那个小老的唐家阿爹对过，感觉的看马罗，立马把那部录阿爸的，都如果太太表皮多，跟那个啥老人太太表的那都得爸的，第二嘛，昨天老干妈那边经理的，那个阿丽罗隔壁那二叔问你哈，唐家比较讲你了吧？唐家工人说了啊，啊，臭工人我们好把握，工人他碰见挂车爸的，唐家工人个。崩山下的你呀嘛，七不让他怕过，提个他比着，谁个崩山傲嘛？白白了不嘛，娘白了过，恩不他比着，刚过恩比着，先你下把没？嘿，龙里那个，那里个地皮大里，小李呀那个阿里也没地地，浪标内幕过，崩山边个张张张，撇他给把的，都这不比着，买些些些，那地系列流的骗你他家。崩蛋别多啊！崩蛋别么家伙呢？阿克中大把的，第二就那几个十来比罗，他全部单家给把的。唐人嘛不老的说的，都明天不比罗买野开野带野嘛，买工别来嘛，不老路下他吧。大家就那哈崩蛋别里的，崩蛋看几个来来比罗，阿看也老怕个，而且那个阿给看比罗近里把的，每每个单子一批 A 上个，澳洲开你的钱嘛。时间跑偏都迷途过嘛，龙王那么看门呢，跑来跑去一撇，他跑没他呗，一撇过干干巴的。
အဲ့ဒီအချိန်မှာအရှိဘက်ကနေပုံစံပြပေးနေတာကိုလိုက်လံပြီးတော့အနောက်အရှေ့ပေးနေတဲ့ငကားလေးတို့အုပ်စုကိုတတိပြုတ်ပြီးတော့ကြည့်နေခဲ့တာပါသူတို့ရဲ့အုပ်စုဟာအပြင်လောကမှာအုပ်စုဖွဲ့အနိုင်ခြင်းလူရဲ့ကျူးလွန်တတ်သူတွေဖြစ်ပါတယ်ကျွန်တော်အနောက်ကနေစောင့်ကြည့်နေမှန်းတတိမထားမိဟန်တို့ပါတယ်ဒါကြောင့်မလို့ကျွန်တော်အနောက်ကနေအသာလျှောက်လာပြီးတော့ပုံစံမထိုင်ဘဲနဲ့ကြက်ကြက်ရဲ့လုံနေတဲ့ငကားလေးရဲ့နံသားကိုညာချီနဲ့ဝိုက်ပြီးတော့ကန်ထည့်ပြစ်လိုက်ပါတယ်မင်းတို့တွေမှတ်ထားကွာထောင်ဆိုတာစီးနံကန်းနဲ့အုပ်ချုပ်တဲ့နေရာမင်းတို့ကအပြင်လောကမှာအုပ်စုဖွဲ့ပြီးတော့ဗိုလ်ချခြင်းကြလို့ရမယ်ထောင်ထဲမှာတော့ဒီလိုလာလို့မကြဘူးဆိုတာအဲ့ဒါမြင်မြင်မှတ်ထားကြငါ့ကိုထောင်ထဲမှာဒီလိုလာပြီးတော့စောက်ချိုးမချိုးနဲ့တယောက်ချင်းအပြက်ရှင်းလို့ရတယ်နားလေတာငါနာမည်ကိုလည်းမသိရင်မှတ်ထားကြငါနာမည်ဖိုးမြတ်တန်စီဖိုးမြတ်ဆိုတာငါပဲမင်းတို့တွေတက်မိုက်လို့တန်စီလောက်ပြီးတော့အုပ်ချုပ်နေခဲ့တာကျွန်တော်ရဲ့ညာဘက်ခြေကံချက်ကိုမမျော်လင့်ဘဲနဲ့ခံလိုက်ရတဲ့ငကားလေးတစ်ယောက်မှာအားခနဲ့နာကျင်စွာအော်ခစ်ပြီးတော့ညှီးထွားလိုက်ရင်လည်းထောင်ချအကျဉ်းသားတွေကမှခံလိုက်ရတော့ကိုတော်တော်လေးကိုရှက်သွားပုံရပါတယ်ကျွန်တော်ကတော့ကိုယ့်ကိုစိန်ခေါ်လာတဲ့သူဆိုဘွာမခတ်တတ်ပါဘူးကျန်တဲ့အကျဉ်းသားတွေကိုပါကျွန်တော်အပေါ်စိုးရင်သွားအောင်ဆက်ပြီးတော့ပြောပြနေပါတယ်ဒီအချိန်မှာငကားလေးတစ်ယောက်ကတော့သူ့လိုရာဇဝင်လူမိုက်တစ်ယောက်ကိုလူပုံအလဲမှာအရှက်ရအောင်ပြုတ်မှုသွားခဲ့တဲ့ကျွန်တော်အပေါ်မှာလုံးဝကိုကျင့်တဲ့ပုံမရှိပါဘူးသူလိုလူကိုရရဆက်ဆက်ကန်ကြောက်သွားတဲ့အတွက်နာကြီးတော်သားဖြစ်နေမှာသိချပါတယ်စိတ်ထဲမှာတော့နေသေးတပ်ပတရရချိုသွေးတပ်ပတများများလို့စိတ်ထဲမှာကြိတ်ပြီးတော့ချိန်ွားနေမှာပါထောင်ထဲမှာလောလောဆယ်အာနာပါဝအရှိဆုံးကတန်းစီပါရတွေပါလက်အောင်ငယ်သားဆိုတာပေါ့စင်းအကျဉ်းသားအဆင်ပဲရှိပါတယ်ကျွန်တော်ရဲ့ဘွားကထောင်ထဲမှာကျင့်တယ်နေတော့အချိန်မှာတော့အထက်လူကြီးတွေကိုပြည်တယ်အောင်ပေါင်းသင်းဆက်ဆံထားတော့လက်ညှိုးညုံရရေဖြစ်နေတာပါဒီတော့ထောင်ထဲမှာကောင်းကောင်းနေကောင်းကောင်းစားတော့ပြီးတော့ရှိုးကြကြစတိုင်ကြကြနေနိုင်ခဲ့ပါတယ်ထောင်ကြီးတစ်ထောင်လုံးကိုဒိုးလို့မွေရှိလို့နောက်နေရာအနှံ့ခြေဆန့်သွားလာလေပတ်ခွင့်ရှိပါတယ်အထူးသဖြင့်ညနေကြောင်ရုံးထုတ်ရုံးပြန်တွေပြန်လာကြတဲ့အချိန်တွေဆိုဘိုးချုပ်ဈေးထဲကမိမ့်မလာကြုံနေရလို့ထောင်ထဲအနုရောကအပြုတ်ကျော်လေးတွေကိုတစ်ခုတ်တရနဲ့ငန်းခွင့်ရကြပါတယ်ဒီအချိန်မှာကျွန်တော်ရဲ့မျက်နာပေါ်တနခါအဖွေးသားလိမ့်ပြီးတော့တက်ထရွန်လက်ရှိအဖြူနဲ့တက်ထရွန်လုံးကြီးအဖြူကိုဝတ်ဆင်ထားတာကြောင့်ထောင်မင်းသားတစ်ယောက်လိုဖြစ်နေပါတော့တယ်ဟုတ်တယ်လေဗျာကျွန်တော်ရဲ့ပုံစံကအရန်မောင်းကကောင်းကောင်းရုပ်ကလည်းခါချောချောဆိုတော့ကောင်းပါလေးတွေကဝိုင်းပြီးတော့ငေးနေမှာအမှန်ပါပဲထောင်ထဲမှာဖူထဲမှာတွေ့ကြဖို့ကလွယ်မှမလွယ်တာစကားခွန်းတော့ခွန်ပြန်ပြောရဖို့ဆိုတာဝေးလာဝေးပါပဲအမှန်တော့မြင်သာမြင်မကျင်ရတဲ့ဘဝမှာရသေးစိတ်ပြေကြည်ယုံပဲကြည်နေရတာပါကျွန်တော်ကတော့မိမချောချောလလမြင်ငန်းချင်တဲ့ဝါသနာကြောင့်ပါဒါကြောင့်မလို့မနဲ့ရုံထက်သွားတဲ့အချိန်နဲ့ညနေရုံပြန်လာချိန်ဆိုထောင်ဘူးဝနေရာလေးစီကိုအမြဲလျှောက်လာနေတတ်ပါတယ်အမျိုးသမီးဆောင်တွေကအချုပ်ကျထောင်ချနေသူအမျိုးသမီးဆိုတာတွေကလည်းမိမတို့တဘာဝဖီးလိန်ဝတ်စားပြီးတော့ထွက်လာရင်ရုပ်ရှင်မင်းသမီးတွေတောင်းအရှုံးပေးရပါမယ်မရှိရှားပါတဲ့နေရာအခက်အခဲမှာပင်ကိုစရိုက်အလှလေးတွေကိုမိကတ်တနခါလိမ့်ကြံထားတော့အလှပန်းလေးတွေဝေစာပွင့်လန်းလာပါတယ်။ထောင်ထဲမှာအတူတူရှိနေပေမဲ့တီးခြားကဘာမှာနေရသလိုအိတ်ဆောင်ထဲမှာပဲနေရတာများပါတယ်။ကျွန်တော်ကတော့ရုံသွားရုံပြန်ချိန်ဆိုဘူးတကားဝစီအကြောင်းပြထွက်ပြီးတော့ဂိတ်တကားဝမှာအော်ဒလီလိုလိုထောင်မူးထောင်ပိုင်တွေရဲ့ဘာယာလိုလိုဟန်ရေးတစ်ပြက်ပြက်လှုပ်ပြီးတော့ဂေါ်ရေးဖွင့်နေခဲ့ပါတယ်။ထောင်အုပ်နေရလေးပတ်ကာရန်ထားတဲ့စီးချနေတဲ့ကဘာတစ်ခုလိုဖြစ်နေတဲ့နရတိန်ဆန်အိမ်မှာနှိရှိလာများထောင်ချနေကြရတော့မာတရဝဆိုတာမူးလို့တောင်ရှူစရာမရှိပါဘူးအခုလိုရုံထုတ်ရုပ်ပြန်အချိန်ကိုရောက်မှာအထဲကရုံထွက်သွားသူအပြင်ကရုံပြန်လာသူတွေကိုတခြားမှမမျောငေးခွင်ရခဲ့တာပါအခုလိုအပြင်ဘက်မှာရှားပါပစ္စည်းမျိုးထောင်ထဲမှာကြီးခွင်မြင်ခွင်ရတာနဲတဲ့ကုသမှမဟုတ်တာပဲပူရိဒယောက်ျားတွေဆိုတာဟိုကချောင်းဒီကချောင်းနဲ့တရေတမျှများဖြစ်နေကြပါတယ်ဒီလိုပဲစန့်ကျင်ဘက်အိဋ္ဌိယအနှွယ်ဝင်မိမတွေဘက်ကလည်းကြည်ပါအောင်မျက်နှာပြင်ပေါ်မှာအသွာကြောကြောအပြန်မော့မော့ဆိုသလိုမျက်နှာပြင်ပေါ်မှာမုံနတာခြေတထားတဲ့ကဲ့သို့ကလူသလိုလိုနှုတ်သလိုလိုမျက်နှာဘေးတွေနဲ့မော်ဒယ်တွေလိုကောက်ရော်လျှောက်ပြသလိုလျှောက်ပြနေကြတာပါသူမတို့အိတ်ဆောင်တွေကဘူးတကားဝအထိဂိုင်90လောက်အကွာအဝေးကိုဟန်ရေးပြလျှောက်နေကြတာကိုမြင်တွေ့နေရတဲ့
ူရီ ဓာ တွေ အပေါ် မှာ တော့ ဂျင်း တဖို ဖို့ နဲ့ ကြီး လို့ မွား အောင် ခံစား နေ ရ ပါ တယ် ဒီ လို မြင် သာ မြင် မ ချင် ရ တဲ့ ဘွား မှာ စိတ် အစာ ပြေ ုံ က လွယ် လို့ ဘာ မှ မ တက် နိုင် ကြ ပါ ဘူး မ တွေ ့ မ မြင် ရ တာ ကြား နေ လို့ သာ မိမ ဆို တာ ဒီ လို မျိုး ပုံ တံ ပါလား လို့ ရှူ ငေး နေ ကြ ရ တာ ပါ ညနေ ရုံ ပြန် ခြင်း ရောက် လို့ အချုပ် ကား ကြီး ပေါ် က ဆင်း လာ ကြ တဲ့ သူတို့ ရဲ့ ပုံ ရိပ် တွေ က နေ ထီ ပန်း လို့ ညှို နှမ်း ပြီး တော့ ခြေ ကုံ လက် ပန်း ကြ ပြန် လာ ကြ ရ တာ များ ပါ တယ် ရုံ ထွက် နေ တဲ့ အချိန် တုန်း က တော့ လန်းလန်း ဆန်းဆန်း ဖီး လိန် ပြင်ဆင် ပြီး ဖလန်း ဖလန်း ထ အောင် ရီ မော ပျော် ရွှင် နေ တဲ့ ပြုံး မျက်နှာ လေး တွေ ဟာ တရား သူ ကြီး မင်း ရဲ့ အမှု အပေါ် အမိတ် စီရင် ချက် ချ မှတ် လိုက် တဲ့ အတန် လဲ ကြ ရော စိတ် ဓာတ် တွေ ကြ ဆင်း ပြီး တော့ ဖလန်း ပြ ပြီး တော့ ပြန် လာ ကြ ရ တာ ပါ ညနေ ရုံ ပြန် လာ ချိန် မှာ တော့ အမှု စစ် ပြီး သွား တဲ့ သူ တွေ ထဲ မှာ ထောင် တန် ချ ခံ ရ တဲ့ လူ တွေ က တော့ ထောင် ချ ဆောင် ကို ပြောင်း ရွှေ့ ရ တော့ မှာ မို့ စိတ် ဓာတ် ကြ သွား ကြ ပါ တယ် ရုံ ချိန် မ ပြီး ပြတ် သေး တဲ့ အချုပ် သူ တွေ က တော့ နဂိုး အိတ် ဆောင် မှာ ဘိုး နေ မြဲ ကြ နေ မြဲ ဆက်လက် ပြီး တော့ နေ ခွင့် ရ ပါ သေး တယ် အခု လို မျိုး ထောင် တန် ချ ခံ ရ သူ တွေ မှာ တော့ တီ ကောင် ကို စား နေ ပတ် သလို ငရန့် ပြာ လူ ဖြစ် ကုန် ပါ တယ် ဘာ ဖြစ် လို့ လဲ ဆို တော့ ထောင် ချ အိတ် ဆောင် ကို ပြောင်း ရွှေ့ ရ တဲ့ အခါ မှာ နဂိုး အချုပ် ဘွား မှာ ယင်း နေ ခင် မင် ကြ သူ တွေ စား အိုး တွဲ ပြီး တော့ စား နေ ကြ သူ တွေ အနေ အစား ပြတ် သွား တာ ကြောင့် ပဲ ဖြစ် ပါ တော့ တယ် ဒီ လို ထောင် ချ သွား ပြီး ဆို တဲ့ က အပြင် ယုံ ထွက် เสีย မ ရှိ တော့ ပါ ဘူး ထောင် ချ နဲ့ ထိုက် တန် တဲ့ ထောင် တဲ က အလုပ် အကန် တွေ ကို လောက် ကန် ချ ရ ပါ တော့ မယ် နှစ် ရှည် ထောင် တန် ချ မှတ် ခံ ရ တဲ့ သူ ဆို ပို့ ပြီး တော့ ဆို သွား ပါ တယ် မိမ ဆို တာ အရွယ် အစင် ရှိ တုံး အချိန် မှာ အလားပါး ဆုံး ပြင်ဆင် ဝတ် စား နေ ရ မယ် အချိန် လွတ်မြောက် သွား ချိန် မှာ အရွယ် တော် တစ် စိတ် ဟိုင်း လို့ အပြို ဟိုင်း ကြီး ဘွား ရောက် ပြီး တော့ ဈေး ကြ ကုန် ကြီး တွေ ဖြစ် သွား ပါ ပြီ ဘလို့ ပဲ ဖြစ် ဖြစ် ကျွန်တော် အတွက် တော့ 9 နှစ် တာ ပတ်လုံး ထောင် ချ ခံ ရ တဲ့ အချိန် မှာ သူ့ ဘဝ သူ့ ပတ်ဝန်း ကျင် မှာ ရောက် တဲ့ အရာ မှာ ပျော် အောင် နေ တွေ့ တဲ့ လူ နဲ့ တင့် အောင် ပေါင်း နေ ဘဝ ကို ဖြတ် တန်း လာ ခဲ့ ကြ ပါ တယ် ကျွန်တော် ကတော့ တန်းစီ တယောက် အနေ နဲ့ လူ ပေါင်း စုံ ဆက် ဆံ ရ ပါ တယ် 1989 ခု နှစ် ထဲ မှာ ဒုတိယ ကြိမ် ထောင် စု မှု ထပ် ပြီး တော့ ဖြစ် ပါ တယ် အဲ့ဒါ က တော့ တိုက် တာ ဝန် ခံ ထောင် မှု ကြီး ရဲ့ ကျိုး သမား တွေ အပေါ် မှာ ကန်ထွယ် မှု ပြော ညံ့ ခဲ့ လို့ ပါ ဒီ တုန်း ကကျိုး တိုက် ခံ တွေ ထဲ မှာ 88 အရေးကင်း ကာလ တုန်း က ခေါင်း ဖြတ် ခဲ့ ကြ တဲ့ ကျိုး သမား တေ တန် ကြ အယောက် 200 လောက် ရှိ ပါ မယ် ဒီ တော့ ကျိုး တိုက် ခံ မှာ ထား ရှိ နိုင် တဲ့ လူ ဦးရေ နှုန် ထက် ကျော် လွန် ပြီး တော့ ပြည့် ကျန် နေ တာ ပါ အဲ့ဒီ အချိန် မှာ ခေါင်း ဖြတ် တက် လာ ခဲ့ တဲ့ တေ တန် စီရင် ချက် ချ မှတ် ခံ ထား ရ သူ ကျိုး သမား တွေ ကို ရင် ခွဲ တိုက် ထဲ မှာ ထား ခဲ့ ပါ တယ် ရင် ခွဲ တိုက် ဆို တာ က လည်း အလဲ မှာ လမ်း ထား ပြီး တော့ မျက် နှာ ချင်း ဆိုင် တိုက် ခန်း တွေ ကို တိဆောက် ထား တာ ပါ ရင် ခွဲ တိုက် မှာ တင် ကျိုး သမား 50 လောက် စုပ် ပြုံ ရှိ နေ တာ ပါ ပြဿနာ ဖြစ် ပွား တဲ့ အချိန် မှာ ကျိုး သမား တွေ ကို နေ ဘက် ရေချိုး ထုတ် ပေး ခြင်း ဖြစ် ပါ တယ် ထောင် ရဲ့ ဥပဒေ အရ ဆို လျှင် ကျိုး သမား တယောက် ကို 15 မိနစ် ရေချိုး ထုတ် ပေး ရ ပါ တယ် ဒီ တော့ ရေချိုး ထုတ် နေ ချိန် မှာ တိုက် ခန်း တစ် ခန်း ချင်း ဖွင့် ပြီး တော့ ရေချိုး မဲ့ ဆို တနေ ကုန် အောင် အချိန် ကုန် သွား ပါ မယ် ဒီ အချိန် မှာ ကျိုး သမား တွေ နဲ့ အတူတူ နိုင်ငံ ရေး ထောင် ချ တွေ ကို ပါ စုပေါင်း ပြီး တော့ ထည့် ထား တာ ပါ အခု လို ရေချိုး ချိန် မှာ ပြဿနာ ကို ဖန်တီး ပြီး တော့ ကျိုး သမား တွေ ဟာ ရေချိုး ထုတ် ပြီး တိုက် ခန်း နဲ့ ပြန် မဝင် ပဲ နဲ့ ဆန္ဒ ပြ လာ ပါ တယ် တိုက် ထောင် မှု ကြီး က လည်း အနေ အေး ပြီး တော့ သဘော ကောင်း တဲ့ သူ ဖြစ် နေ တာ ကြောင့် အစဉ် ပြေ အောင် ကူညီ ပေး ခဲ့ တာ ကို အခွင့် ကောင်း ယူ သွား ချ တာ ပါ အဲ့ဒီ လို စူ ပူ မှု ဖန်တီး လာ ခဲ့ အချိန် မှာ ထောင် အာဏာ ပိုင် တွေ ဘက် က ပြဿနာ ကို ထိန်း ချုပ် နိုင် ဖို့ဝင်တန်းနဲ့အကျဉ်းသားလူယုံတွေကိုတာဝန်ပေးအပ်ခဲ့ပါတယ်။ပထမဆုံးအပြင်ဘက်မှာစူဝေးနေကြသူတွေကိုမိမိရဲ့အခန်းထဲစီပြန်ဝင်နေထိုင်ကြဖို့အေးအေးဆေးဆေးနဲ့ဟောပြောဆုံးမခဲ့ပါတယ်။အချို့သဘောထားအတင်းမှနေသူတွေကမဝင်ကြပဲနဲ့စူပူမှုကိုဖန်တီးခြင်းကြပါတယ်။ဒီနေရာမှာထောင်ပိုင်ကြီးကအကျဉ်းသားလူယုံတွေကိုကျိုးသမားအုပ်စုတွေရောပြီးတော့ထည့်ပေးလိုက်တာဘယ်သူမှမသိလိုက်ပါဘူး။ဒီထဲမှာကျွန်တော်လည်းပါသွားပါတယ်။အမှန်တော့ထောင်ထဲမှာသတင်းပေးတွေမွေးထားရပါတယ်။ဟိုခေတ်ကဆို CIT အဖွဲ့တွေဖွဲ့ပြီးတော့ထောင်ထဲကသတင်းတွေထောက်လန်းရတာရှိပါတယ်။အဲ့ဒီသတင်းပေးတွေကနေတစင်ထောင်ဖောင်းမဲ့သတင်းတွေကြိုပြီးတော့ရှာတတ်ပါတယ်။အခုလဲရှေ့မီနောက်ပြီးထောင်ပန်ကြီးကိုအရေးခင်းအပြီးမှာအထူးတာဝန်ပေးဆောင်ရွက်ခိုင်းခဲ့ပါတယ်။မထင်မှတ်ပဲနဲ့ဖန်တီးလာခဲ့တဲ့စူပူမှုမိဘွားတစားလွဲ့စင်ဖန်တီးလာသူတွေရဲ့ရည်ရွယ်ချက်ကိုအချိန်မီသိရှိနိုင်အောင်လူယုံတွေကိုအကျဉ်းသားနဲ့ရောပြီးတော့ထည့်လိုက်ပါတယ်။ဘုလိုအချိန်မှာကျိုးသမားဆိုတာမျိုးကတေမထူးနေမထူးတွေဖြစ်နေတာကြောင့်လူအုပ်စုခွဲပြီးတော့ထိန်းချုပ်နိုင်ဖို့လိုအပ်ပါတယ်ဒီတော့ထောင်အာဏာပိုင်တွေနဲ့တွဲဆုံညှိနှိုင်းပြီးတော့ဆောင်ရွက်နိုင်အောင်လို့ကျိုးသမားကောင်းဆောင်အချို့ရွေးထုတ်ပြီးတော့ညှိနှိုင်းဆောင်ရွက်ခဲ့ကြပါတယ်အဲ့ဒီတော့မှပြဿနာနဲ့မဆိုင်တဲ့သူတွေကို
မိမိတို့ရဲ့တိုက်ခန်းထဲကိုပြန်ဝင်ခိုင်းပြီးတော့အပြင်ဘက်ကနေတောက်ခတ်ပိတ်ထားလိုက်ပါတယ်ကျိုးသမားခေါင်းဆောင်တွေကိုမင်းကြီးရုံခန်းစီခေါ်ဆောင်လာရမှာတော့ကျွန်တော်လည်းရောပြီးတော့လိုက်လာပါတယ်ကျွန်တော်ကိုတိုက်ထဲကတီးခြားခေါ်ထုတ်လာစေမှာထောင်ပန်ကြီးကထောင်ထဲကအချင်းနေတီးခေါင်မင်းမြန်ကြည့်ပါတယ်ဒီထဲမှာအရေးကြီးတဲ့တဲ့နဲ့ကိုကိုကျွန်တော်ကလက်ထောက်ချပေးခဲ့ပါတယ်ထောင
ကလူတွေကိုတခန်းကြီးစီတော့ဖွင့်ပြီးတော့အချားတိုက်တွေစီတေးချာခွဲပြီးတော့ပို့စီခဲ့ပါတယ်။အားလုံးကိုလူခွဲခိုင်းပြီးမှတိုက်ခန်းအသီးသီးကိုဝင်ပြီးတော့စစ်ဆေးကြပါတယ်။မထင်မှန်ဖဲနဲ့တိုက်ထဲကကွက်ပြက်အောက်နေရာတွေမှာရေပသားတွေထဲမှာဖွဲပြအုပ်ပြီးတော့တင်ထားတဲ့ဂျင်ကလေးလက်နက်အမြောက်အများကိုတွေ့ခဲ့ရပါတယ်။အဲဒါကြောင့်ကျွန်တော်သတင်းပေးခဲ့လို့ထောင်ထဲမှာလူစုပြီးတော့ထောင်စုပူမှုဖြစ်အောင်ဖန်တီးမဲ့အစဉ်အဆက်ကိုအချိန်မီထိမ့်သိမ်းနိုင်ခဲ့ပါတယ်။ဒါကြောင့်မလို့ထောင်ထဲမှာအကျဉ်းသားအချုပ်သားတွေကိုထိမ့်သိမ်းထားရတာမလွယ်ကူလှပါဘူး။သူတို့ကပြည်ထောင်တာကိုရှာကြံဖန်တီးကျင်ကြသူတွေကများလာပါတယ်။ဘလို့ပဲဖြစ်ဖြစ်ကျွန်တော်ကတော့ထောင်ကြားခဲ့တဲ့တန်တရာထဲမှာမိမိဘဝအေးချမ်းအနေချောင်းအောင်ပဲကြင်ကြံနေထိုင်ခဲ့ပါတယ်။အကျဉ်းထောင်အာဏာပိုင်တွေဘက်ကပူပေါင်းဆောင်ရွက်ပြီးလို့ထောင်ထဲကအကျဉ်းသားတွေရဲ့မုံဒီယုံချမှုကိုခန်းနေရတာပါဒီထဲမှာကျောင်းတော်ကရန်စာရှိခဲ့တဲ့ငကားလေးတို့အဖွဲ့ကလည်းအခြေအနေအခွင့်အကောင်းကြောင့်လည်းလောက်ကြံပို့တော်မှာကြံစီစူးစမ်းလာခဲ့ကြပါတယ်မိမိရဲ့ဘွားကထောင်ထဲမှာတော့လုံခြုံစိတ်ချရတယ်လို့ပဲကျွန်တော်ကတော့ခံယူထားခဲ့တာပါကျွန်တော်အတွက်အဆင်ပြေခြင်းတော့အကျဉ်းထောင်ကြီးတဲ့ကိုလောင်းကစားမှုပုံမှန်နဲ့ထောင်ချလာတဲ့ချင်းအဖွဲ့တွေရောက်လာခဲ့ပါတယ်ဒီလိုလောင်းကစားသမားချင်းအဖွဲ့အုပ်စုတွေဟာထောင်ထဲကိုရောက်လာရင်အနေအထိုင်ဆင်းရဲမှာစိုးရိမ်ကြောက်ကြခဲ့ပါတယ်။သူတို့လောင်းကစားအုပ်စုတွေဟာရွှေတောင်ကြားရက်ခွက်တွေကတထေးအိမ်မှာလူ20နီးပါးစုဝေးပြီးတော့လောင်းစားကြတဲ့ချင်းအဖွဲ့တွေဖြစ်ပါတယ်။ချင်းလောင်းကစားတယ်ဆိုတာတထေးတွေကသာကစားနိုင်ကြတာပါ။ရဲတပ်ဖွဲ့ကဝန်ကုန်းပိတ်ဆို့ဖမ်းဆီးနိုင်လို့ထောင်ချလာခဲ့တာဖြစ်ပါတယ်။အချင်းထောင်ထဲမှာထောင်ချလာတဲ့အချင်းသားတွေတဲမှာကြောက်ကုန်တဲ့ဂျင်းလောင်းကစားသမားချဲထီတိုင်းမူရစီဝါရောင်းသူတွေဟာပတ်စံထောသူတွေဖြစ်ကြပါတယ်ကျွန်တော်ကတော့ထောင်အထာကျွမ်းနေပြီဆိုတော့အလကားမှတ်တင်တခိုးကပိုင်း၌ကိုကြီးရှုနေမဲ့အစားတထေးတယောက်ကိုကောင်းကောင်းကြည့်ထားလိုက်ရင်ကို့အတွက်အကျိုးရှိမှာမဟုတ်ပါဘူးလားအခုလို့ထောင်ထဲကိုရောက်နေတဲ့ဂျင်းအဖွဲ့တွေအားလုံးကျွန်တော်ထံချင်းကပ်ပေါင်းသင်းလာကြပါတယ်ကျွန်တော်ကိုထောင်ထဲမှာအုပ်ချုပ်နေတဲ့တန်းစီတယောက်ဆိုပြီးတော့မျက်နှာချိုသွေးကပေါင်းသင်းလာခဲ့ကြလိမ့်တယ်ကျွန်တော်ကလည်းထောင်ထဲမှာထောင်ချအသစ်တွေကိုပုံစံပြပေးနေတဲ့အချိန်မှာကိုယ်တိုင်တင်ပြပေးရင်လည်းဆုံးမဩဝါဒစကားလိုလိုချင်းချောက်တဲ့စကားလိုလိုပါဝါအာနာပြနေခဲ့ပါတယ်လူဆိုတာမျိုးကကြောက်တတ်မှန်သိလေဖျဲပြီးတော့ခြောက်လေဆွတ်လို့ပါပဲထောင်ထဲမှာကြာနေတဲ့အချင်းသားအခြေအနေမဲ့တွေကတော့မြေစာပင်တွေပါပုံစံပြတန်းစီတွေအောက်မှာအထူးအထောင်းခန်းတွေချရပါတယ်ဂျင်းလောင်းကစားအဖွဲဆိုတာများသောအားဖြင့်ချမ်းသာကြသူတွေငွေကြေးထောတဲ့လူတွေများပါတယ်။ဂျင်းလောင်းကစားကြတဲ့အခါချိန်ဝိုင်းချိန်ဝိုင်းလုပ်ပြီးမှကစားကြတာများတာပါ။အခုလို့အခမ်းမသိလို့အဖမ်းခံကြရတဲ့ဆိုတာကခက်ရှားရှားရဲ့ပါ။ဂျင်းဝိုင်းတွေမြို့ပေါ်လူကုန်ထံရက်ကွက်တွေမှာကစားနေတာအများကြီးပါ။ဒီအထဲမှာစွန့်ခံရင်းနဲ့ငှက်တဲ့ခံခဲ့ကြရတာဖြစ်ပါတယ်။ဘလို့ပဲဖြစ်ဖြစ်ထောင်ထဲကိုဝင်လာပြီးဆိုကြတဲ့ကလောင်းကစားသမားအားလုံးလူလူခြေမကင်မိလက်မကင်မိပြာရာခတ်ကုန်ပါပြီဒီလိုမျက်ဖြူဆိုင်လေဆရာချိုက်လေဖြစ်ကုန်ပါရောထောင်ထဲမှာပုံစံခန်းဆိုတာထောင်ထဲကိုရောက်လာကြသူတွေအားလုံးကိုထိတ်လန့်ကြောက်ရွံ့အောင်ကြော်စောတဲ့နဲ့နာမည်ကြီးနေတဲ့နာစီချွေးတဲ့စခန်းလိုပါပဲအဲ့ဒီနေရာမှာအဓိကအာနာပါဝါရှိဆုံးလူကတန်းစီဆိုတဲ့ကျွန်တော်ပါလူပုံပန်းကိုမြင်လိုက်တာနဲ့ဖိတ်ဖိတ်တုံအောင်ကြောက်ရွံ့နေကြမှာမလွဲပါဘူးညနေထောင်ပိတ်ချိန်ပြီးစီးသွားတဲ့အချိန်မှာတော့ပုံစံခန်းထဲကထောင်ချအစ်တေကိုပုံစံမဖြတ်သေးပါနဲ့ဆက်ပြီးတော့ထိုင်းနေကြပါတယ်တကယ်လို့အရေးပေါ်အခြေအနေရှိလာရင်အစင်သေးပြစ်အောင်စီစဉ်ထားတာပါကျွန်တော်ကတော့အိတ်ဆောင်ထိပ်ဖျားစင်အောင်မှာတတိတန်းတန်းနဲ့စံစားနေတဲ့အချိန်မှာကျွန်တော်ရဲ့တပည့်တော်ညာကင်းပါရတွေကပုံစံခန်းထဲမှာပုံစံဖြတ်ပြီးတော့ထိုင်းနေတဲ့လူတွေ့ရင်တရေပန်းနဲ့တဖြတ်ဖြတ်ရိုက်ပြီးတော့ဆုံးမနေပါတယ်ဒီနေ့မှာထောင်ထဲကိုရောက်လာကြတဲ့ထောင်ချလူသစ်တွေကိုနေဝန်စရာမရှိအောင်ပုံစံအခန်းရဲ့အနှိဋ္ဌာယုံကိုမြက်ဝါးတင်နေခံစားနေရတာပါ။ဒါကြောင့်မလို့လေပုံစံခန်းဆိုတာလူလူချင်းစိတ်ဖြင့်တစ်မျိုး
ကိုထီးလက်ရောက်စော်ကားတာတမျိုးနှိမ့်ဆက်ညင်ပန်းခံရတာဖြစ်ပါတယ်။ထောင်ကြားသည့်တွေအဖို့မှာတော့ဇက်တော်တွေကပုံနာနှိမ့်ဆက်ခံလို့လက်တွေ့ခံစားနေကြရတာပါ။ညနေထောင်ပိတ်ပြီးစီသွားလို့ထောင်ပိတ်တန်ချောင်းခောက်တန်ကြားရပြီးတဲ့နောက်မှာနေတော်ဝင်ကြအရာရှိတဲ့ဝန်ထမ်းအားလုံးထောင်ရဲ့အပြန်ဘက်ကျူတီပြီးသွားလို့အိမ်ပြန်ခွင့်ရသွားပါတယ်။ဒီအချိန်မှာထောင်ကြီးတစ်ခုလုံးမှာညတော်ဝင်မှုရဲ့ထောင်မှုတဦးနဲ့ညာဘက်ကင်းတော်ဝင်ကြဝန်ထမ်းတစ်ယောက်ပဲကြံ့ရစ်ခဲ့တာပါ။ဒီတော့အိတ်ဆောင်တွေတဲကအိတ်ခန်းအသီးသီးမှာအခန်းလူကြီးညာကင်းပါရတွေကအိတ်ဆောင်လုံခြုံရေးတာဝန်ရှုကြရပါတယ်။ညာရင်းညတာကိုစီမံကုတ်ကဲပိုင်ခွင့်ရသွားကြတာပါ။မိမိအိတ်ခန်းထဲမှာတူတလူဗိုလ်တမင်းလိုမင်းမှုခဲ့ကြပါတော့တယ်အဆိုးဆုံးကတော့ပုံစံခန်းထဲမှာပါညာကင်းပါရတွေကဂျပန်ကင်ပေတိုင်တွေလိုပုံစံကောင်းကောင်းမထိုင်နိုင်တဲ့သူတွေကိုစွဲထုတ်ရိုက်နဲ့ကန့်ချောက်နေခဲ့ပါတယ်အချို့သောအသက်အရွယ်ကြီးသူတွေဆိုတာခြေထောက်ကျင်ပါမယ်ကြာကြာမထိုင်နိုင်ဖြစ်တတ်ပါတယ်ဒီအခါမှာနေရာရွှေ့ပြောင်းပြီးတော့လုံမိသွားတဲ့အခါပုံစံဖြတ်တယ်ဆိုပြီးတော့ရိုက်နဲ့တော့တာပါကျွန်တော်ကတော့ခေါင်းရင်းနေရာမှာလဲလျောင်းပြီးတော့ဘယ်ညာတယောက်စီနဲ့အနေအနှိမ်ခန်းနေခဲ့ပါတယ်ကျွန်တော်အနေအနှိမ်ခံရင်းနဲ့သဘောမတွေ့သူဆိုလက်ညှိုးထိုးပြလိုက်တာနဲ့ညာကင်းပါရတွေရဲ့ဒုတထောင်တွေဝဲပြန်သွားခဲ့ပါတယ်ဒီနေရာမျိုးမှာအသေးငယ်တဲ့သူအဖို့မှာတော့အသက်ပါထွက်သွားလောက်ပါတယ်ထောင်ပိတ်ပြီးတဲ့အချိန်ဒီနေ့ညအဲ့ချိန်မပေးခင်အထိနှစ်နာရီလောက်ထိုင်းနေရတာဘသူကမညောင်းပဲရှိပါမလဲဒီအချိန်မှာကံကြမ္မာကဖမ်းမလာခဲ့ဟန်တူပါတယ်ဂမ္မကြီးဘော်ကနေညအဲ့ချိန်တတိပေးတဲ့တန်ချောင်းခောက်တန်ပေါ်လာမှပဲအိဖို့နေရာထိုင်ခင်းကိုကမန်ကတန်စီစဉ်နေရာချပြပါတယ်အဲ့ဒီနောက်အိချိန်ဆိုတဲ့အတန်ကြဲကြဲလောင်လောင်အော်တန်ကိုကြားလိုက်ရမှအိရပေါ်မှာခေါင်းချပြီးတော့အိကြရပါတယ်အထူးသဖြင့်ပုံစံခန်းထဲမှာအိရနေရာချပြတဲ့အခါမှာထောင်ချာဟောင်းတွေကထောင်အထာတည်နေတော့မြင်းနှံပေးလေဝင်လေထွက်ကောင်းတဲ့နေရာမှာနေရာဥထာပြီးဖြစ်ပါတယ်ဒီတော့လွတ်နေတဲ့နေရာဆိုလို့ဘာယာမြင်းတန်းပိတ်နေတဲ့မိန်းလာချောင်နဲ့ဘာယာရှောက်လန်းနေရာတွေမှာပဲဖြစ်တယ်လို့အိပ်ရတာပါအဆိုးဆုံးကတော့ဂျင်းအဖွဲတွေအတွက်နေရာအလုတ်ဟာမိန်းလာချောင်လိုနေရာမှာပဲရှိပါတော့တယ်အပြင်လောကမှာငွေကြီးချမ်းသာကြပြီးတော့ရွှေဒီးဆောင်းလာတဲ့တထေးတွေကဘာယာတန်းစီးတွေရဲ့ပညာပေးမှုကိုအလူးအလဲခံစားသွားကြရတာပါနောက်တစ်နေ့ထောင်ဖွင့်ပြီးစီးချိန်မှာထောင်ကြားအစ်စ်တွေအားလုံးကိုလူသစ်မှတ်ပုံတင်နေခဲ့ပါတယ်ထောင်ကြုံထောင်မှုကိုယ်တိုင်လူသစ်မှတ်ပုံတင်တဲ့နေရာမှာကျွန်တော်ကနာမည်တယောက်ချင်းစီခေါ်ပေးပါတယ်အမိအမီအဖအမီစသဖြင့်တခုချင်းစီမေးတာကိုပုံစံခန်းမှာတင်ပြထားတဲ့အတိုင်းပြောခိုင်းခဲ့ပါတယ်အဲ့ဒီအချိန်မှာထောင်ဝင်စာတွေ့ဆုံဖို့ထောင်ဝင်စာရုံးခန်းမှာနေတဲ့ဘာယာတယောက်ကနာမည်နဲ့အဖအမီခေါ်ပြီးတော့တွေ့ဆုံမဲ့မိသားစုဝင်တွေကိုတကြောကြောခေါ်နေပါတယ်အဲ့ဒီအချိန်မှာထောင်ဝင်စာတွေ့ဆုံဖို့ထောင်ဝင်စားရုံးမှနေတဲ့ဘာယာတယောက်ကနာမည်နဲ့အဖအမိကိုခေါ်ပြီးတော့တွေ့ဆုံမဲ့မိသားစုဝင်တွေရဲ့နာမည်ကိုပါတကြောကြောအော်ပြီးတော့ခေါ်နေပါတယ်။ဂျင်းအဖွဲတော်တော်များများပြင်ပမှထောင်ဝင်စားလာတွေ့နေလို့အဲ့တွေ့သွားဖို့စီစဉ်ပေးရပြန်ပါတယ်။ညနေဘက်ထမင်းကျွေးချိန်မှာကျွန်တော်ထိုင်ပြီးတော့ထမင်းစားနေတဲ့နေရာကိုစားကောင်းတောက်ပွဲတွေနဲ့လောကဝေပြူများစွာလာပြီးတော့ပို့ပေးကြပါတယ်။နောက်ဆုံးထောင်ပိတ်တန်ချောင်းခေါက်ပြီးတော့အဲ့ရနေရာချပြတဲ့အချိန်မှာတော့ဂျင်းဖွဲတွေဟာတန်တိုင်းအပေါင်းနာကလေဝင်လေးထက်ကောင်းတဲ့နေရာမှာအဲ့ရလေးလေးတွေခင်းပြီးတော့အစင်ပြေသွားကြပါတော့တယ်ကျွန်တော်အဖို့မှာတော့လူရည်လဲပြီးသားမို့ဘလို့လူမျိုးတွေကိုဘလို့ကင်တွေရမယ်ဆိုတာအထာကတော့တီးပြီးသားပါမိမိရလက်အောက်မှာရှိနေတဲ့အချင်းသားတွေကိုအထင်ကြီးလေးစားလာအောင်ဆက်ဆံပေါင်းသင်းတတ်တာကြောင့်အားကိုးယုံကြည်မှုပိုးလာခဲ့ပါတယ်ကျွန်တော်ရဲ့စကားကိုပြည့်ဝကြွယ်ဝစွာနဲ့ရည်ရည်မုံမုံပြောဆိုတတ်တဲ့အရေးအချင်းကြောင့်ထောင်အာနာပိုင်အရာရှိတွေကလည်းသဘောကျနှစ်ချိုင်မှုရှိလာပါတယ်။ဒါကြောင့်မလို့ထောင်ထဲမှာဘာပဲလုပ်လို့ကျွန်တော်ရဲ့ဩဇာအာဏာတက်ရောက်မှုကြီးထွားလာခဲ့ပါတော့တယ်။ဒါပေမဲ့ကံစားတာဘလောက်ပဲတက်နေပါစေ။ကံကြမ္မာညှို့လာရင်တော့ဘာမှမတက်နိုင်ပါ။နေအချင်းထောင်ကနေလူဦးရေကြတဲ့မှုကြောင့်နေရာထိုင်ခင်းအခက်အခဲရှိတာနဲ့ထိုင်ငါးခိုးတင်ဘောကဖမ်းဆီးလို့ရှားမိလာတဲ့ငါးခိုးမှုအချင်းသားအယောက်တရာကိုရန်ကုန်မြို့စီပြောင်းရွှေ့ပြီးတော့ရောက်ရှိလာခဲ့ပါတယ်အဲ့ဒီထိုင်းလူမျိုးအချင်းသားတွေကိုထောင်ကြဆောင်တာမကအချုပ်ဆောင်ဘက်စီတီခွဲဝေနေရာချထားပြီးခဲ့ပါတယ်အဲ့ဒီလိုထိုင်းလူမျိုးတွေဟာမြေအချင်းတော်မှာထားခဲ့စဉ်ကထိုင်းထောင်ကရဲ့လူယုံတွေကကော်တောင်းမျိုးကလိုက်လာပြီးတော့ထောင်ဝင်စာပေးဖို့ထောက်ပံ့ပေးကြပါတယ်အခုလိုရန်ကုန်မြို့ကိုရောက်လာချိန်မှာတော့
၎င်းတို့ကိုထောင်ဝင်စာတွေ့ဆုံဖို့အခက်အခဲဖြစ်သွားခဲ့ပါတယ်။ထိုင်းလူမျိုးအများအဖို့မှာတော့ပြင်ပမှထောင်ဝင်စာလာရောက်မတွေ့ဆုံနိုင်တဲ့အခါစားရေးတောက်ရေးမှာအခက်အခဲဖြစ်ပေါ်လာခဲ့ပါတယ်။ထောင်ထဲကပုံစံထမင်းဟင်းကိုလည်းမစားနိုင်ပါဒုက္ခကြောင့်နေပါတယ်။ဒီတော့ထောင်ထဲမှာစစ်လေတောက်ခြင်းစိတ်ပြင်းပြလာကြတဲ့အခါမိမိတို့တက်ကြွနားလေတဲ့ပညာကိုအသုံးချလာခဲ့ပြီးတော့စားတောက်ရေးပြည်လဲအောင်ဖန်တီးလာခဲ့ကြပါတယ်။ထောင်ထဲမှာစစ်လေဟာတရားဝင်လဲပတ်သုံးဆွဲနေတဲ့ငွေကြီးဆိုတာကိုသဘောပေါက်နားလည်ခဲ့ပါတယ်။ဆက်လိုက်တာရှိနေလျင်ထောင်ထဲမှာစားစရာကအစာဝတ်စရာအစောအကုန်လုံးကိုဝယ်လို့ရှာနေပါတယ်။ဒါကြောင့်မလို့မိမိတို့ထိုင်းနိုင်ငံမှာနေခဲ့စဉ်ကတက်ကျွမ်းလာခဲ့တဲ့စုံနဲ့ရုပ်ထိုးတဲ့တက်တူးပညာကိုကောင်းစွာကျွမ်းကျင်ကြသူတွေဖြစ်ကြပါတယ်။ဒီလိုဆေးမင်းကြောင့်အရုပ်ထိုးနိုင်ဖို့အနဲ့ပိုင်းခံဆက်ကိုလိုအပ်တာနည်းနည်းရှာပြီးတော့အသုံးပြုလာကြတာပါ။မိမိတို့ထိုးလို့တဲ့ဆေးမင်းကြောင်အရုပ်တွေကိုစက်ကူပေါ်မှာဆွဲပြထားပြီးတော့အခါကြီးငွေကိုစက်လိတ်90မှ100အထိတောင်းခံပြသထားပါတယ်။အကျဉ်းသားတွေကကိုထိုးခြင်းတဲ့ပုံကိုလက်ညှိုးထိုးပြပြီးတော့ထောင်းအာနာပိုင်တွေမတိအောင်ခိုးပြီးတော့ထိုးကြရတာပါ။အဲ့ဒီထက်ပိုပြီးတော့ဆိုတဲ့ဤပညာကတော့ဂေါ်လီသွင်းတဲ့ပညာပဲဖြစ်ပါတယ်။ဒီပညာချက်ကိုတော့ထိုင်းလူမျိုးတယောက်စီချင်းကမေးမြန်းကြည့်ခဲ့ပူပါတယ်။သူတို့နိုင်ငံမှာပလဲငုတ်တဲ့လုပ်ငန်းမှာအလုံးလောက်ကန်ကြတဲ့အခါမှာတော့ရေတွေကနေရေပေါ်တက်လာရင်တစ်ခုလုံးမိမွေတိုင်းဖာမွေတိုင်းအနေအထားနဲ့ကုန်းပေါ်တက်လာပြီးတော့ရှားဖွေတာကိုခံချရတယ်တဲ့အဲဒီလိုလောက်ကန်ရှားဖွေစားနေတဲ့ပလဲငုတ်သမားထိုင်းလူမျိုးတဦးဟာဒီနေ့မှာတော့အကြံစီတစ်ခုကိုစမ်းသပ်ကြည့်ပြီးတော့ရေထဲမှာတင်ပလဲကိုခိုးထုတ်လို့ရအောင်ကြံဆောင်စီမံခဲ့ပါတယ်အဲဒီအချိန်မှာပလဲငုတ်ပြီးသွားလို့ရလာတဲ့ပလဲလုံးလေးတွေကိုရှာဖွေရေးကိတ်မှာအနံပေးခဲ့ပါတယ်။သူ့ရဲ့ကိုယ်ပေါ်မှာရှာဖွေစရာမလိုဘဲနဲ့ပါးစပ်သာဖြည့်ဟာရှာဖွေကြည့်ပြီးတော့လှုပ်ပေးလိုက်ပါတယ်။အဲ့ဒီအခါမှာပလဲခိုးပြီးတော့ထုတ်လာခဲ့တဲ့ထိုင်းလူမျိုးဟာလည်းအလောက်ကနေပြန်လာပြီးတော့အိမ်ကိုရောက်တော့ပင်ပန်းလိုအိပ်ပျော်သွားပါတယ်။တရင်တို့မှဆန္ဒဖြစ်ပေါ်လာလို့မိမဖြစ်သူနဲ့လိန်ဆက်ဆန်တဲ့အခါမှာထူးခဲ့တဲ့အရာသာကိုခံစားခဲ့ကြရပါတယ်။နောက်ပိုင်းမှာတော့အဲ့ဒီနေကိုအသုံးချပြီးတော့ပလဲလုံးတွေကိုခိုးပြီးတော့ထုတ်ခဲ့လိုက်တယ်။ဒီနည်းပညာကိုတယောက်ကနေအစင်းစင်းတင်ကြပြသပေးလိုက်တာကြောင့်ဂေါ်လီသွင်းတဲ့နည်းပညာဟာပြန်ပွားလာခဲ့တာဖြစ်ပါတယ်။ဒီလိုပညာဆောင်တက်ကျွမ်းလာတဲ့ထိုင်းလူမျိုးတွေဟာထိုင်းငါးပန်းဆက်လေတွေမှာဝင်ရောက်အလုပ်လုပ်ကြလာရကမြမရေပိုင်နဲ့တဲကိုငါးခိုးဝင်ပြီးတော့ဖမ်းခဲ့ကြလို့မြမရေတက်မတော်ကဖမ်းဆီးပြီးတော့ထောင်ချခဲ့တာဖြစ်ပါတယ်။အနည်းဆက်ဆုံးထောင်ဖြစ်တဲ့ကော်တောင်းမျိုးမှတစင်မြိတ်အချင်းထောင်ကိုဆက်လေနဲ့ပို့ဆောင်ပြီးတော့ထောင်ချအဖြစ်ထိန်းသိမ်းထားရတာပါ။အစောပိုင်းကလေးကမြေအချင်းထောင်ထဲမှာနေထိုင်စဉ်ဒီပညာရက်တွေကိုအသုံးချလာခဲ့ကြပြီးဖြစ်လေတယ်။ကြားလာတာနဲ့မျှတဖြည်းဖြည်းနဲ့လူတီများလာပြီးတော့ကျေပြန့်လာခဲ့ခြင်းပါ။မြေအချင်းထောင်မှာတစဉ်ရန်ကုန်ကိုပြောင်းရွှေ့လာတဲ့အခါမှာတော့ထောင်ချနေတဲ့အချင်းသားဥယျာဉ်များပြားတဲ့ထောင်ထဲမှာပုံမအဆင်ပြေသွားခဲ့ပါတယ်။မိမိတို့စားဝတ်နေရေးအဆင်ပြေအောင်ရောက်တဲ့အချက်မှာကြမ်းဖန်ပြီးတော့စီးပွားရှာလာခြင်းဖြစ်ပါတယ်။ထိုင်းလူမျိုးတွေရောက်လာပြီးကလေးကထောင်ထဲကဘာသာတန်းစီမှအစားအောက်ခြေအကျဉ်းသားအားလုံးဒီပါတတူးထိုးထားတဲ့အရုပ်တွေခန္ဓာကိုယ်ပေါ်မှာတွေ့မြင်နေခဲ့ကြလိမ့်တယ်။အဲ့ဒီအချိန်မှာကျွန်တော်ကလည်းမိမိရဲ့အိတ်ဆောင်ဝင်းအတွင်းမှာနေထိုင်နေတဲ့ထိုင်းလူမျိုးတွေနဲ့ပလဲနံပါတ်တင်ပြီးတော့ဖေးရောရှက်တင်ပေါင်းသင်းနေထိုင်လာခဲ့ပါတယ်။ဒီကြားထဲမှာပို့ပြီးတော့ဆိုတာကမိမိတက်ကြွလာတဲ့ထိုင်းလက်ဝိပညာမတောက်တခေါက်ကိုပညာဆန်းကျင်စိတ်တွေတဖွာဖွာပေါ်ပေါက်လာနေပါတယ်။မိမိကော်တောင်းနေမိဘက်မှာစစ်ပြေးပွားနဲ့ပုံရှိုးကွယ်ရှိုးနေထိုင်စဉ်မှာအဲ့ဒီထိုင်းယူရလက်ဝဲကိုဆရာတယောက်စီမှာတင်ယူတက်ချွန်းလာခဲ့တာပါအဲ့ဒါကြောင့်ထောင်ထဲမှာထိုင်းလူမျိုးတွေနဲ့စုံတွေ့လာတဲ့အခိုက်မှာတော့တပွဲတလန်းအကဲဆန်းကျင်တဲ့စိတ်ဖြစ်ပေါ်လာပါတယ်ထောင်ထဲမှာလက်ဝဲကိုပေါ်ပေါ်ထင်ထင်ပြုလုပ်ဖို့မလွယ်ကူခဲ့တာကြောင့်တူတူတိတ်တိတ်ချိန်ပြီးတော့လှုပ်ကြဖို့ဘာသာတွေကိုကင်းဆောင်ကြည့်ခိုင်းပြီးတော့အိတ်ဆောင်အနောက်ဘက်တောင်ယာထဲမှာကျင်းပါခဲ့တာပါအိဆောင်ဘူးထောင်ဘူးကအသက်အရွယ်ကြီးပြီဖြစ်ပြီးတော့တက်ကအသွင်ပြောင်းလာသူဖြစ်ပါတယ်အိဆောင်ပိနာကရှုံကန်ထဲမှာနေတာကများပါတယ်အဲဒီလိုအခြေအနေပေးလာခဲ့တာကြောင့်ကျွန်တော်ကထိုင်းလက်ဝိသမားနဲ့နှစ်ဦးသဘောတူစိန်ခေါ်ထိုးတက်ဖို့စီစဉ်ခဲ့တာပါတောင်ယာလီထဲမှာပွဲကြည့်ပြိတက်ကမြန်မာလူမျိုးနဲ့ထိုင်းလူမျိုးအနှဲငယ်ပဲရှိနေပါတယ်ဗကြခင်မှာပဲထိုင်းလက်ဝိသမားနဲ့ကျွန်တော်ဟာဘွေးဘူးလေးကျင်ကန်အဖြစ်လက်ဝဲဟန်ရီပြနေကြပါတယ်။ဘာယာတယောက်ကစီးချက်တိုင်အဖြစ်ဆောင်ရွက်ပြီးတော့
แล้วเวสาเดนทูตันนี่แกบาร์เดเวสาเองสาเดมาตูรีเบียนกูรีเบียนตูเดเล่กูเดเล่เล่เป็นช่างเดนทูตันนี่รับบ้าจันโอกาทายแล้วเวดมาเย่เล่ยังไงกูช่างมียงบิดอยู่ดีเอ็มยานาซิโกยาชินเอไว้กันบีไว้แล้วดีเนทูตับปูเจ้าช่างนี่แกบาร์เดทายแล้วเวดมาฮะทายโจยาแล้วเวบิญญากูตัวโตแต่จวนบงชาบิดอแล้วเวอทูตับจวนเจนดูพี่บาร์เดจันโอกาโรมิมิเย่ขนาดกูพูนหามูกูอาพิวบิดอ โทษตาเคราพี่เป็นไงแต่แกเลือดวิมาเลือดวิปัญญากูจวนจวนเจนเจนถ้าทารางพบเบาโกโก้กูฮังกูพูดสุดลูเบสีดาบ้าอาจารย์เลยทายเลือดวิทำไมจวนเจนเนี่ยอัตตาอโปออกมาไม่ใช่ท่าเป็นเนี่ยลูอะไรแค่นี้จะบาร์เดดีใจมาเบิกาวันบิดอ้าเป็นนี่จ้าเดยามาเบียดเดฮะมิมิโดมยามาลุงโยกูตายท่าบ้ากาทายลุงโยกามันยามาตาโทษตาเนี่ยเดียดากูอามรูอามยาพี่ละฮันดูบาร์เด แต่อุณหภูมิเซลเซียสโอเคอาเป็นยังไงโทษตาบอกว่าทุลาบิดอท้ายเนี่ยมีมาแล้วเวทุนี่ยังไงใช้เบื่อจีเจพี่บอกแกบาร์เลยแต่พันเดียวเพื่อเราสวยท้าสวยเลยสิ่งที่ชาวลาบิดอจงยิ่งสังเกตพี่บอกแกบาร์เลยยิ่งดูก็ไอ้สามบุตรแต่ที่เห็นไปเลยดีมาตีเบเน่ไอ้สามบุตรทั้งบุเน่ตามว่าจะคนนั้นรีบอภิเอลว่าชาวลาบิดอเชื่อเบื่อกูพี่บอกแกบาร์เลยทั้งสูบมือที่พี่บอกแล้ว ยี่บ่ท่านนั้นแต่ยังเข้าไปรอวันนั้นอาลงเอาเข็มพิบวายนี่อาศิโกทูทายหน่วยการบิดอวันนี้เอาเชลเลนชาติที่พิบวากันรับบ้าเราสมัครพิจารณาโกเชลเลนปีต่อเด็กขามารอแล้วเว่ยบ่เอโกอัตกาลูจีเดขึ้นพิจารณาไปเนี่ยพิลูกเข้าใจจังพิจารณาโกซาเดนพันดีดูจันโอเน่แล้วเว่ยทุกเดทายลุ่มยูโรนี่เอาโกได้ไปบิดอพิจารณาช้ามาเข้าไปรอเดจินารีเดียมาพบกันพาราลีโกบ้าแต่อุจินเสียเสียบิดอ ใช่เนี่ยยามารอป่าวันนี้ลุยอาลงกูได้เทปูไล่ป่าเดอีกแค่ตัวจันโอเน่พูมีอะไรหนูดีท่านเนี่ยมาด้วยจงเกลี่ยจังเลยกูย้อนสูนที่เช่นว่าเอาไปมารอพูมีอะไรจันโอ้กวยตัวเก็บป่าเดอาจารย์มารอท่านเนี่ยมาลุยยิ้มยับยั้งนี่ได้จังท่านเนี่ยมาจินาเตียลากูอาจารย์ตัวท่านลุยสิกูปูไล่เช่นจังเป็นพี่ป่าเดอันนี้จินาเตียเสียมาพูมีอะไรป่าตัวเก็บป่าเดพูมีอะไรเปล่าช่วยจินขยันเลยจินเอามา แต่เนี่ยมารอจันโอกาท่านอาศัยมาอันนี้น่าสุขเกี่ยบีรอยูเรโกะโลกิสาตุกุเพียงพ่อเจ้าเข้าไปเลยจันโอเย่ตาพิจิตรมองบุบุติงาแต่เงี้ยจามาวิบุปไปเลยเดพียงฮอริงวิโกทบีรอพิจารณาเข้าไปแล้วเราอยู่ในกิลิลันบากูเสาร์เดียกมาโดสามปีรอจีโมยงาใส่มาพูมีเนี่ยมันไม่ถึงส่งด้วยเกจิพิบาร์เดนันนาบ้านเชิงพิจิตรเพียง มองเห็นอาใส่มาลูกาพี่นี่บาร์เดแต่ถ้าจำลูกพูมีก็อันนี้น่ามาชีเดแล้วเพื่อใส่กูข้อตัวบิดอชีเขาน้องพี่ดีกูพี่เลยพี่สูนี่บาร์เดดีจังมองพูมีอ่ะไม่เอ็นใส่ทางงานดีไปทางกูพี่เนี่ยเที่ยวกูป้าตัวอะไรแต่ยังเจ้าทางกูภาษาเอรีทางกูยาวด้วยอ่ะเส้นพี่อะไรกว่าเส้นพี่ยังเรียนไปกับเลยเสียเอ้ไม่มาเรามาเสียอะไรกันดีเดเฮ้ เขาลาจีลาไม่หากันเลยไม่ตัวสั้นไปไหนก็ไม่ผู้จ้างงานลูกไปพี่ว่ามาบอกเสียเอ้ตัวกลิ่นเนี่ยตัวสูงหน่อยอ๋อการเสียเสียก็ช่างเจียนไปเลยเดทมาเลยเสียเอ้ถ้าสมัยไม่ท้องอ่ะบีบันลูกลาไปรอไม่รู้เรื่องยาอีจันยันปองเต็นที่ลูกชาบีบอเขาเดี๋ยวเสียจะน่าจะนี่เนี่ยต้องมีเรื่องเดียวไม่ไปรออารมณ์มาดูดูว่าปองเต็นที่ทางชาบาร์เลยเสียอีกว่า ไม่รู้เรื่องกูจะอะไรแต่บิดอ้ายจีเนี่ยวันตาบาร์เดทายแม่ไม่ท้องก็ทัวร์ลาบิดอบารีลูกกันสานี่เดเลยเฮ้เสียเอ้ฉันเอาลูกไม่ได้เอาผู้รอลูกตั้มอาจีว่าลูกกันสานี่บ้างเลยบิดอฉันเอาแต่เด็กลูกกูไปอากูบิดอมาจีคุยลูกไม่ลงดีกันรับบ่ไม่เอาตัวอันนี้แต่บิดอมีอะไรงาดไปยาไม่มาเนี่ยคลีเนี่ยจีจันนี่ทายบิดอ ก้องยาก้องเว็บเลิฟบิดอซาดามากว่าท่านเอ็มเอจังเลยกูเอ็นเซนทางการเนี่ยพี่น้องทับบิดออากูรู้อะไรเอชินิที่เสียกูพี่สาวมาองกว่าที่รู้เสียเอ็งฉันเอารถทางเนี่ยกันนั่นไม่จีเสียงวันนี้พี่เดลูโซลูไม่ดีกูเนี่ยอดีตดีคุยบิดอพี่น้องสิบปีมาฉันเอากระตี้เอจินทางกูเช่าตัวกันเลยการจีเอ็นเซนสิเดตี้เอจินทางมากูจะเอ็นสอบบิดอเช่าหนี้เดเนี่ยมีการลูไม่ดีกา จีโซนี่จ้าละทุกทีเนี่ยทำยังไงกันนี่ท่องจ้าละเลยมาตอนนู้นพวกเขาทำยังไงบุก้าแต่สิพี่นี่เด้อ
ကျွန်တော်တို့ကိုရန်ကုန်ကပြောင်းလာခဲ့တဲ့လူဆိုးလူမိုက်တွေဆိုတာသိနေတော့မထီရဲမတူရဲကြဘူးဆရာကိုစီကိုကန်နဲ့ပဲနေကြတယ်ကျွန်တော်ကတော့ဝတီအတိုင်းရောက်တဲ့အရက်မှာပြိုအောင်နေတွေ့တဲ့လူနဲ့တင့်အောင်ပေါင်းအဲ့ဒီဆောင်ဘုတ်ကိုလက်ကင်ထားကျင်သုံးနေတဲ့လူဆိုတော့အခက်အခဲမရှိပါဘူးဆရာအဆင်ပြေပါတယ်ကျွန်တော်တို့လိုနာမည်ပြတ်စီးရင်ဝင်နေတဲ့အချင်းသားတွေကိုနေထောင်ကအရာရှိတွေကလည်းမစင်ထုတ်လို့ပဲဆရာအဲ့ဒီလူကိုသဘောထားခဲ့ကြတာသူတို့ထောင်ထဲမှာနေမီကန်အညာသားလူမိုက်တွေကိုပဲလက်တံမွေးထားခဲ့ကြတာကျွန်တော်ကတော့အမြဲတမ်းအကြံအစီရှိနေတယ်လို့ဆိုတော့တန်းစည်းနေရာချအောင်ချိန်ပြီးတော့ကြံစည်နေခဲ့တယ်ဒလောစေတော့လက်ရှိနေကန်လူမိုက်တွေအားလုံးလို့ဘာယာတန်းစည်းနေရာတွေမှာနေရာယူထားကြတော့လစ်လက်နေရာမရှိဘူးဖြစ်နေတယ်ဆရာဒီတော့ထောင်ထားကျွမ်းပြီးသားကျွန်တော်တို့လိုလူရည်လေတွေကဘဟုထောင်ကြီးထဲမှာနှစ်ပေါင်းများစွာကျင်လည်ကြက်စားခဲ့ပြီးသားလေကိုကိုတန်းစည်းနေရာမှာမခန့်နိုင်ခင်ဆက်ကြမှာထောင်ထဲကအရေးပါတဲ့ထောင်ဘူးထောင်ပိုင်တွေလက်ခံလာအောင်အလုံးလုံးပြဖို့လိုအပ်တယ်လေအဲ့ဒီခါမှာအိတ်ဆောင်တန်ရှင်းလို့နေရရေကန်စီကန်ထိမ့်သိမ်းရေးလို့နေရမှာအိတ်ဆောင်တာဝန်ခံထောင်မှုအကြိုက်ဦးဆောင်လောက်ပိုင်းပေးနေခဲ့တယ်။နေရတခြားတော့အဓိကမရှိပေမဲ့ခိုးဆက်ဆက်တိဆက်ဆက်ဘာယာဖြစ်လာတယ်။ကိုယ့်ရဲ့ထောင်ကျတက်တန်းကလည်းနေမှမနေတော့ထောင်ခနေအေးအေးဆေးဆေးလွံ့မြောက်နိုင်အောင်ပဲစူးစမ်းကြံဆောင်ခဲ့ပါတယ်။အဲ့ဒါမှစုမဲ့ရက်တွေ၊ကွာတွေအပြည့်အဝရပြီးတော့ထောင်ကနေမြ мян လွတ်နိုင်မှာမဟုတ်လားဆရာ။ဒီလိုနဲ့ပဲထောင်ထဲမှာတနှစ်လောက်အောင့်အေးနေထိုင်လာခဲ့ပြီးတော့ပြဿနာမဖြစ်အောင်တီးခန့်ထိန်းသိမ်းနေထိုင်လာခဲ့တယ်။ကျွန်တော်ရဲ့ပင်ကိုစိတ်ကြအတိုင်းထောင်အာဏာပိုင်အဖွဲ့အစည်းကထောင်မိုးထောင်ပိုင်ကြီးတွေနဲ့ကဏ္ဍကောစာအတိုက်အခံမလုပ်ဘဲနဲ့ကြိုးကြိုးနှုံနှုံအလုပ်တွေကိုစူးစမ်းပြီးတော့ဥဆောင်လောက်ကင်ပေးခဲ့ပါတယ်။ဒါကြောင့်မလို့ထောင်မိုးထောင်ပိုင်တွေအားလုံးကကျွန်တော်အပေါ်မှာအမြင်ကြည်လင်းလာပြီးတော့ဖော်ဖော်ရွရွဆက်ဆံလာခဲ့ကြတယ်။ကျွန်တော်နဲ့ရင်ရင်နီနီခင်မင်ပေါင်တင်ဆက်ဆံလာခဲ့တော့တယ်။ဒီခါမှကျွန်တော်ဟာထောင်ထဲမှာတကားမရှိတာမရှိလွတ်လပ်စွာနဲ့သွားလာနေထိုင်ခွင့်ကိုရလာခဲ့တယ်။အဲဒီလိုအခွင့်အရေးရလာခဲ့တာကြောင့်ကျွန်တော်ဘဝအတွက်မေတ္တာကီလံပွင့်လန်းလာတယ်လို့ပဲဆိုရမလားဆရာ။ကျွန်တော်နဲ့ဖူးစာစုံပန်းမဲ့မိမလာလေးတယောက်နဲ့စုံစည်းလာခဲ့ပါတယ်။အစပိုင်းမှာတော့ကိုကိုကိုအချင်းသားတယောက်ရဲ့လို့အားငယ်ဆိုးရုံစိတ်တွေဖြစ်ပေါ်ခံစားမိပါသေးတယ်။ဒါပေမဲ့လည်းဆရာရဲ့အချင်းမှာမျက်စိမပါဘူးဆိုတဲ့ဇာတ်ကားကိုစရာကြဘူးမှာပေါ့သူကလေးကကျွန်တော်အပေါ်မှာစိတ်ဝင်စားတဲ့အရေးအယောင်တွေပြလာတော့ကျွန်တော်ကလည်းဘာသားနဲ့ထုတ်ထတာမဟုတ်လို့လဲဆရာဒီတော့ဖျောင်းနိုင်လို့အရေးပြောပြော့ဆရာခတ်တာကကိုကလောက်ခံနေနေတဲ့လွန်းနီးအကျဉ်းသားတယောက်သူကလေးကနရသိန်ဆန်အိမ်ပတ်စီကအရာရှိကြီးရဲ့တမီးတော်ဖြစ်နေတယ်ကျွန်တော်စိတ်ကိုကျွန်တော်ချိုးနှိမ်ဖို့ကြိုးစားပါသေးတယ်ဆရာဘလို့ပဲကိုကိုကိုအတတ်နိုင်ဆုံးထိမ့်သိမ့်နိုင်အောင်ကြိုးစားနေခဲ့ပေမဲ့အချစ်ဆိုတာအရာရာကိုအကောင်အတိုင်းဖြစ်မယ်ဆိုတဲ့ခွန်အားတက်တီတွေမှုပြီးတော့အရာယူဖို့ဆုံးဖြတ်ချက်ကိုချခဲ့ပါတယ်။ဩသူကလေးနဲ့ဘယ်လိုလုပ်တွေ့ဆုံခဲ့ကြတာလဲ။ဟုတ်လားဆရာ။ဒါကတွေ့ဖန်များတော့လေ။မျက်လုံးကစကားပြောတာခဲ့တာပေါ့ဆရာရဲ့။အစပိုင်းမှာတော့ထောင်ကားထွက်တဲ့ဟင်းသီးဟင်းရွက်တွေကိုအရာရှိအိမ်တွေလိုက်လံပြီးတော့ဝင်းငှပေးတဲ့အခါသူကလေးကလက်ခံယူတော့အစမှာတော့အမှတ်မတင်ရှိနေခဲ့ကြပါတယ်။ကျွန်တော်ကလွန်နီးအကျဉ်းသားမို့ထောင်အပြင်ဘက်ကိုဥတဟုသွားလာဖြတ်တန်းဝင်ကြားထားတယ်လीဆရာဒီတော့အရာရှိအိမ်ပေါ်တက်ပြီးတော့ဟင်းဒီဟင်းရွက်ဝင်ငှပေးရင်နဲ့မကြာခဏဆိုသလိုစုံတွေ့လာခဲ့ကြတာပါနောက်ပိုင်းတော့တဖြည်းဖြည်းနဲ့ထောင်ထဲမှာရှိနေချိန်သူကလေးကလည်းเจ้าကပြန်လာချိန်ဆိုဘိုးဝကြီးဘော်ကအိမ်မှာရှိနေတဲ့အခါဗရင်ပေါက်ကနေတဆင့်ထောင်ထဲကိုလှန့်လန့်ကြီးတော့အလိုလိုအချင်းအချက်တွေဖြစ်သွားကြတာတကယ်တော့ကျွန်တော်ရဲ့အပြုမူဟာရှားသွင်းအိုးကိုတုံးတဲ့ထိုးသလိုအခြေအနေဖြစ်နေတယ်။ဒီကိစ္စမျိုးဆိုတာကာယကံရှင်မိဘမောင်ဘွားတွေတည်သွားခဲ့ရင်ဘလို့မှခွင်းလို့ပြီးလို့ရနိုင်တဲ့အရာမဟုတ်ဘူးလေ။ကျွန်တော်တို့နှစ်ယောက်ရဲ့မေတ္တာစေတမန်ကဖန်တီးလာခဲ့လို့လေ။လူငယ်တို့တဘာဝချစ်ချင်းမေတ္တာနဲ့ဆိုင်မှုကိုပေါ်ထုတ်ပြသခဲ့ကြရင်လည်းအိုးချင်းသာအိုးချင်းထီကြိုးချင်းသာကြိုးချင်းညီကြရတဲ့အဖြစ်မျိုးပါဆရာရဲ့။နေ့စဉ်အချင်းအောင်ထဲမှာပဲအချိန်ကုန်ဆုံးနေရတဲ့အချင်းဆန်မင်းသားလေးတစ်ပါးနဲ့တပင်းနိုင်မြန်မ်းမှာဆံမြဲနေတဲ့ထိတ်ထားသခင်ပါလီတို့ရဲ့ချစ်မြတ်တာဇာလံလေးတစ်ပုဒ်လူမသိသူမသိဖြစ်ပွားသွားခဲ့တာပါဒီလိုချစ်သူနှစ်ဦးရဲ့နီးစပ်နိုင်မဲ့အခြေအနေကတူနကိုနီးဖို့အခြေမှာထောင်စဉ်တတိုင်းတွေအထက်ထက်ကာယံထားသလိုရခကုံပန်တွေစောင့်ချက်ဝမ်းရံနေတဲ့အာသာဝတီနွယ်နီနှစ်ပန်းလေးပမာမြင်သာမြင်ရမချင်းရတဲ့ဘဝမှာတော့လေသာပရင်းဖွင့်လာရမှတစဉ်မြင်တွေ့ခွင့်ရကြုံပဲရှိတာပါဆရာတခါလေမှသာထောင်ထဲကထွက်တဲ့ဟင်းသီးဟင်းရွက်တွေကို
但你的苗没浇浇啊，肩上背你压的，别打了，半山的马坡，去你苗，去你给他吧。刚才把个棉袄背来的，天马的些，上个啊，裹在肋骨里的嘛，见到长杆的路苗坡，啊，前十一个小拉给把的，轮你一件那皮，保管几个味道，那边路嘛，相公有个等个人的要死，啊，边超过乡里路嘛，红色味道，张家马家给把的，哎，那个到。我都外地的，没有啥三个亿的资格，就上拉布吧。就那个罗庙店的嘛，三个亿个不得话是嘛？啊，看他消息拉给吧的。后来个的陆陆在那里个细细记住不着，他陆那么偷不来的呢。阿龙个听个到弄啥不着，三个亿个果然赚钱了，是喽，忙不着他拉给吧的。就那个陆爷来不着，现在个渐渐来你的陆的好朋嘛，三个亿宝嘛，看弟弟贷款是不着。A 瑞没别新年多大个面下人，先讲苗哥叫三个几个西北佬表妹，他铁大路面家麦田兄弟你家妈吧，他们家六点的嘛，今朝也得白叫他彭山马家比罗，三个有了看个这个，今朝嘛阿姐是个新年路吧，哎他家罗他们不来我铁家呢，开的地今年三个忙不着出来比的闹嘛，今朝不他妈从屋底拉个的你家罗，他也没有他单叫你西过吧。哎，你嘛，今朝也吃都个里个，江浙端的路，江路前都还比较上山那个吧的。那从江路的前嘛，今朝个三个今年没苗林边的对面来家咯，俺二大个吧的。我还是一个绵绵山山，下面你那个家的看嘛咯，都个里个嘞，今朝阿婆年年个个没大钱嘞，钱里的都收咯。你的看拐段闹白了嘛，边送家婆没来过多大家，他看人呢苦哑巴来家个吧的。哎，你罗今朝哈，汤家罗罗吃嘛呗？吃多干嘛？你个吧，明明那的巴嘞巴他啊，肩上面头短很个巴嘞。今朝苦大的吃多是你家里那多，有那的也有嘛，那么一头不着，啊，多的话帮点你谈拉给家里的。他比咩少爷？如今他妈说了，把路边不话个，刚刚你谈不就啥给平没？过进来讲讲呀，老马呗，后面面罗家的面巴的。我不话独自爱忙两帮嘛，三只娃娃小两端的都跑了啊！你说忙个八点嘛呗，进来你伢的没三把胡子啊？啊，古早就那帮嘛，七十伢子你们也别嘛，对大家都没礼貌吧？但有些差不多都你给八百。你说他追母没伢追母的，香港下北京的，前两个啥玩的嘛？啊，上包里个老干北京，外地一套办收不着，不话个撇单你给伢八百些啊？阿妈罗，今朝个，今朝路没铺呢，雪地泥拉开了吧？今朝阿婆妈罗，阿老阿盖妹妹家家没洗里头，我拄只看比罗楼上泥个啦，别把来些。前晚的嘛，来来比罗，我只偷半步，来比罗买几块啦，也把来些。前晚说了，天天无苦个，个啥泥渣啦，说罗，今朝个结果来偷家嘛，收银比罗，楼上一路我只比家啦，也把的。伢子伢人前陪晚嘛，个啥没说罗。今朝的白日个的先，三年了偷懒看不着，玩唧唧唧唧唧个啥里的玩手，实际啥么等偷就该把的。等你阿片的关心你个啦，别把的些啊。前晚等多的无人白骂，因个变了个也把的。前晚个下了点规定的，三年了都没一段啥家的未必着，因个变了是把的。今朝晚等了回家那边说了呢，人家龙爸妈没啥么倒开了，白个啥都没得了把的。李若给你两台个三百多级毛烟阿塞嘛混不着，毛烟阿哥阿娃别啥尼个把的，比嘛，哎一段毛烟阿混不着，变来是把的些啊，哎那个罗，今朝表姐你的那阵老辈撇把的些啊，每年的都庙里苦将苦为个啥尼的进完的嘛，李若来不着买几块的没收银咯，俺爹带不着庙里个，谢阿爷，李若的今朝个马上也把我谢阿爷。背后没来过啊，读书了的看那咖啡刚来过，内心也是说着，背头个机票他肩膀没来，好吧的是啊，今朝来我业绩什么比如，我老前辈让你下来吧。今朝白马今朝呢铺面都没送别家老板呢，啊钱多多家家乖乖打给家爸的，铺面搞着，都也进来介绍呀，忙个爸的嘛，他回来了你莫你欧没别爸的，不要钱了的。都把地亚嘛，包括林苗谷、何家庄、木格巴的，阿妈妈那边哦，
အမောင်မအမောင်ကိုပြန်သွားကြတယ်ပုဂ္ဂိုလ်အမျိုးအစားမှာဖုံးမြက်ကလည်းတဝူးအပါအဝင်ဖြစ်ပါတယ်သူရဲ့ဘဝမှာဒုစရိုက်တွေသာအပြုံများပြီးတော့တေတဲ့အခါမှာအပယ်လေးပါဟုသောအမောင်ကိုပြန်သွားမယ်ပုဂ္ဂိုလ်သာဖြစ်ပါတယ်တနေ့မှာတော့ဖုံးမြက်နဲ့ပတ်သက်တဲ့သတင်းစိုးတစ်ပုဒ်ကိုငှုံငင်းချာနေတဲ့ခုမှာထပ်ရှုလိုက်ရပါတယ်အဲဒီအခါမှာဖုံးမြက်တယောက်မှာဥပ္ပစီတကကန်နဲ့အသေးစို
ตะเกรามาโรตะระวารุกาส่งเลนัวชายะแห่ปะมาเกดูเล่เล่ปิดตัวหนีจายะดาบาอากาดาอญูอติริเพียงตะยอกกูเดียวเยเยซะซะตะเพ็ดตั๋วเกดาบาโตมาโตเล่ปิดตัวอติเพ็ดตัวหองสุดุโลทาวนันซันเล่ตันเตียมาเปจีนเล่หนีจาชะมาบาพูเมียตะริงกูกากานานาผัจิเดคาอะเพ็ดมันกูติชิตั๋วเกบาเดตะเนมาโรพูเมียเดียวกันซูมูมองจาโบกันจะมากา ဖန်ရီလာခဲ့ပါတယ်ခါတိုင်းလို့ဂျင်ဝိုင်းတကလှည့်လှည့်ပြီးတော့မိုက်ကြီးခွဲနေရာမှာနနမိုးတောက်ရောင်းနေပြီးမပေါ်သေးချေကီလီလမ်းထိပ်မှာရှိတဲ့ဆံပြတော်ကြီးဘဝင်ကားဆိုင်လီမှာဆံခွင်းလေးဖို့ပြင်ဆင်နေတာကိုစောင့်ဆိုင်းနေပါတယ်အဲ့ဒီထဲမှာပါလာတဲ့ငွေပြင်းဆိုင်မဘဝင်ကားတပွဲမှားစားနေပြီးတော့အိမ်အတွက်ပါစင်နှစ်ပွဲမှားထားခဲ့ပါတယ်ဒီအချိန်မှာအလင်းရောင်မပေါ်ပေါက်သေးဘ
mau mau ne meme a chain ka be shi ba de de mo wen ga sai ma le sa bi lo phwen ga da a chain mo sa dong tu ma shi da law lu du ga kin shin ni da ba phu myat ma do sa law mu tei lwa na chaung pla phang paw ga sa pwe kong le ma thain bi lo sa ni ga ba de a ri a chain sai ba wen chin ma lu du le ba kin shin bi lo lu a da a la che ni ba de mi mi twat ma da de mo wen ga ba kan go pe chaw ne ne phat bi lo a ya ba ya myin ye shat ye ngong bi lo sa ni da ba အဲ့ဒီအချိန်လမ်းပေါ်ကဓမီးတန်အလင်းရောင်အောက်မှာထိုင်စားနေတော့မှာလူရိတ်တန်တန်တခုအနောက်မှာလာပြီးတော့ရှက်လိုက်တာကိုမောင်ရင်းကားငုံပြီးတော့စားနေရင်တန်လန်ကနေခေါင်းမော်ပြီးတော့ကြိလိုက်ပါတယ်အဲ့ဒီအချိန်မှာတော့မင်းလာကွာဖိုးမြန်ကဲရော့ကွာထိုကဲ့သို့မေးမြန်ပြောဆိုတန်တဲ့အတူလက်ထဲမှာစကီပါကိုင်းလာတဲ့လူတစ်ယောက်ကလေပင်ကိုတစ်ချက်တည်းထိုးပစ်ခဲ့ပါတယ်ကြံတဲ့အပေါ်တစ်ယောက်ကဖိုးမြန်ရဲ့ခေါင်းကိုအပေါ်ကိုမော့အကြည့်မှာခေါင်းကိုချုပ်ပေးထားတာကြောင့်လေပင်နေရာကိုထိုးပြီးတော့ချခဲ့ခြင်းပဲဖြစ်ပါတော့တယ်ထိုကဲ့သို့ဖိုးမြတ်ကိုလှုပ်ကြံတပ်ဖြတ်ခဲ့သူတွေမှာအမောင်တို့ကိုအကာအကွယ်ယူပြီးတော့အကြိုးတဲနဲ့ထွက်ပြေးလွတ်မြောက်သွားခဲ့ပါတယ်အဲ့ဒီအချိန်မှာမောင်ရင်ကားဆိုင်ထဲမှာလူတွေကရုတ်ရက်ဖြစ်သွားခဲ့တာကြောင့်ကြောင်ငေးပြီးတော့လှမ်းပြီးတော့ကြည့်နေစမှာအမောင်တဲကိုလူနှစ်ယောက်ကတ်တော့ကယုတ်ထွက်ပြီးတော့ပြေးသွားသည်ကိုသာတွေ့မြင်ရပါတယ်ဖိုးမြတ်မှာတော့မောင်ရင်ကားစားနေတဲ့ရုတ်ရက်မိမိရဲ့ခေါင်းအပေါ်ကိုမော့အကြည့်မှာလောက်ကျံမဲ့ရန်သူအကျိတ်အယောင်ကိုမြင်လိုက်တာကြောင့်ခြေသလုံးမှာအမြဲဆောင်ထားလေရှိတဲ့စကေပါကိုချွတ်ခါဆွဲပြီးတော့ထုတ်နေစဉ်အတွဲမှာပဲလေပြင်းကိုအပြင်းပြင်းနဲ့ထိုးဆိုင်ပြီးတော့ချလာတဲ့စကေပါထိုးကြကြောင့်အားခနဲ့မြည်ပြီးတော့စပွဲပုံဘေးကိုပြိုလဲချသွားခဲ့ပါတယ်ဖိုးမြတ်လဲပြိုချသွားတဲ့နေရာကိုဆိုင်မလူတွေနဲ့အနီးအပါမလူတွေပြေးလွာပြီးတော့ဝိုင်းဝန်းကြည့်ရှုကြပါတယ်အဲ့ဒီအခါမှာဖိုးမြတ်တယောက်မှာလေပင်နေရာမှာသွေးတွေပေါက်ပွက်အန်ထွက်ပြီးတော့သွေးရည်ထက်မှာအသက်ပြောင်းတည်ဆုံနေတာကိုတွေ့မြင်ခဲ့ရပါတယ်။မိသူကတည်င်းပေးလိုက်သည်မသိပါဘူး။တပ်ဆိုင်ရာအဖွဲ့ဝင်တွေအခင်းဖြစ်ပေါ်တဲ့နေရာစီကိုရောက်လာခဲ့ရပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာ။စာရေးဆရာစိုးရဲ့တန်းစီဖိုးမြတ်ဆိုတဲ့ဇာလံကောင်းလေးကတော့ဒီနေရာမှာတင်ပြီးဆုံးသွားပါပြီခင်ဗျာ။ဇာလံလေးကိုဆောင်းအောင်နားထောင်ပြည့်အတွက်အားလုံးကိုကျေးဇူးတင်ပါတယ်။စီစဉ်တက်ဆက်သူကတော့ကျွန်တော်ထပ်အောင်ပဲဖြစ်ပါတယ်ခင်ဗျာ။